Voice of America in Burmese. မင်္ဂလာမနက်ခင်းပါရှင် VOA American အသံရဲ့2022ခုနှစ်နိုဝင်ဘာလ18ရက်ဗုဒ္ဓဘူးနေ့နေ့ခင်း VOA မြန်မာပိုင်းအစီအစဉ်ကို American ပြည်ထောင်စု Washington DC ကနေစတင်တင်ဆက်နေပါပြီရှင်ကျွန်မအင်ဂျင်နိုင်ပါVOA မြန်မာပိုင်းရဲ့ရေဒီယိုအစီအစဉ်ကိုရုပ်သံထဲမှာဖြည့်ဆွတ်တင်ဆက်နေပါတယ်။လိုင်းတိုမီတာ3249တို့အပြင်လိုင်းလက်မီတာ190 kHz 1509တို့ကနေဖမ်းယူနားဆင်နိုင်ပါတယ်ရှင်။မင်္ဂလာပါခင်ဗျာ။ကျွန်တော်အောင်လင်းဦးပါ။သတင်းတွေကိုမတ်တင်ကြီးထိုင်းတဲ့သူပြောပြပေးမှာပါ။ဒီမိနစ်နားဆင်ရမယ့်သတင်းတွေမှာတော့တရုတ်သမ္မတရှီချင်းပင်နဲ့အွန်လိုင်းတွေ့ဆုံရမှာပုံဝင်လင်းလင်းဆွေးနွေးခွင့်ရတဲ့အတွက်သမ္မတဘိုင်ဒန်ကကြိုဆိုလိုက်တဲ့သတင်းမြန်မာနိုင်ငံမှာ6လနီးပါးတင်းတင်းခံရပြီးတဲ့နောက်ပြန်လွတ်လာတဲ့အမေရိကန်သတင်းသမားဒန်နီဖက်စတာအမေရိကန်ကိုပြန်ရောက်လာတဲ့သတင်းစရီပါဝင်ထိတ်တန့်ရောက်မြန်မာနဲ့နိုင်ငံတကာသတင်းတွေကိုနားဆင်ရမှာဖြစ်ပါတယ်။ကောင်းပါပြီရှင်။အမေရိကန်သတင်းသမားဒန်နီဖက်စတာကိုစစ်ကောင်စီကလွှတ်ပေးလိုက်တဲ့အကြောင်းရင်းထဲမှာမြန်မာစစ်ကောင်ဆောင်နဲ့သူဒီနှစ်ဦးကြားမှာအပြန်အလှန်ယုံကြည်တဲ့ဆက်ဆံရေးကြောင်ဖြစ်တယ်လို့အမေရိကန်တန်တမန်ဟောင်းဘီလ်ရစ်ချတ်ဆန်ကပြောကြားလိုက်ပါတယ်။ I think there was a certain amount of trust.between myself and the commanding general ဒါကတော့နောက်ပိုင်းမှာအပြည့်အစုံတင်ပြဖို့ရှိပါတယ်တခါတရုတ်အထူးတန်တမန်စွန်ကော်ရှန်ရဲ့မြမခီးစင်ပေါ်တုံးသက်ချက်တချို့ကိုလည်းနားဆင်ရမှာပါဒါအပြင်မင်းညကရန်ကုန်မြို့အမေရိကန်တန်အမတ်ကြီးနေအိမ်အနီးအနားမှာဘုံနှလုံးပေါက်ကွဲခဲ့တဲ့အခြေအနေကိုလည်းတင်ပြဖို့ရှိပါတယ်နောက်ပိုင်းမှာတော့အင်္ဂါနေ့ညဆွေးနွေးခန်းအမေရိကန်နိုင်ငံရေးအကြောင်းတည်ကောင်းစရာစတဲ့အစီအစဉ်တွေကိုတင်ဆက်မှာပါအခုတော့နောက်ဆုံးရမြန်မာနဲ့နိုင်ငံတကာသတင်းတွေကိုကိုအောင်လွေဦးနဲ့မတ်တင်ကြီးထိုက်တို့ကတင်ဆက်မှာပါရှင်အမေရိကန်သမ္မတဂျိုးဘိုင်ဒန်ဟာသမ္မတတာဝန်ယူပြီးပထမဆုံးအကြိမ်ဖြစ်တရုတ်သမ္မတရှီချင်းပင်နဲ့တူးချင်းဆွေးနွေးရမှာလူခွင့်ရေးစီးပွားရေးပြိုင်ဆိုင်မှုတွေနဲ့ထိုင်ဝမ်ကျွန်းအရေးပါဝင်ကိစ္စတော်တော်များကိုအမြင့်ကျယ်ကျယ်ပုံမှန်လင်းလင်းဆွေးနွေးခွင့်ရတဲ့အတွက်သမ္မတဂျိုးဘိုင်ဒန်ကကြိုဆိုလိုက်တဲ့အကြောင်းအင်ဗီရိုကပြောလိုက်ပါတယ်အမေရိကန်ရဲ့အကျိုးစီးပွားရေးစံတမ်းမှုတွေနဲ့27ရာစုခေတ်မှာပွင့်လင်းလွတ်လပ်ပြီးမြတ်တရတဲ့နိုင်ငံတကာစနစ်တရအတွက်စီမံစည်းကမ်းတွေပေါ်ပေါက်ရေးမဟာမိတ်တွေမိဘတွေနဲ့အတူဆက်လက်ရပ်တည်သွားမှာဖြစ်တဲ့အကြောင်းသမ္မတဘိုင်ဒန်ကအလေးထားပြောကြားခဲ့တယ်လို့လည်း3နာရီကြာကြာအွန်လိုင်းသတင်းဆွေးနွေးပွဲပြီးအင်္ဂါနေ့စောပိုင်းအင်ဗီရိုထုတ်ပြန်တဲ့ကြေညာချက်မှာဖော်ပြထားတာပါအမေရိကန်ပြည်တော်စုမှာအကြီးအကျယ်ရင်းနှီးမြှုပ်နှံမှုဦးစားပေးဆောင်ရွက်နေတဲ့အချိန်ထဲမှာပဲပြည်ပမှာရင်ဆိုင်နေရတဲ့စိန်ခေါ်မှုတွေကိုလည်းမဟာမိတ်တွေမိဘတွေနဲ့လက်တွဲရင်ဆိုင်မှုအလေးထားပြောခဲ့တယ်လို့လည်းအင်ဗီရိုကပြောဆိုခဲ့ပါတယ်။ဒါပေမဲ့လည်းထိုင်ဝမ်ကျွန်းကာဝေးရေးအတွက်အရင်ကလောက်ပြင်းပြင်းထန်ထန်ပြောတာမျိုးတော့မတွေ့ရပါဘူး။တရုတ်နိုင်ငံတပြည်တော်စနစ်ကိုအမေရိကန်ကအားပေးပြီးထိုင်ဝမ်ကျွန်းလွတ်လပ်ရေးကိုဆန့်ကျင်ကြောင်းအချိန်ထဲမှာပဲလက်ရှိအခြေအနေကိုပြောင်းလဲဖို့ဒေသတွင်းမှာငြိမ်းချမ်းရေးနဲ့တည်ငြိမ်မှုတွေကိုထိခိုက်စေမဲ့တစ်ဖက်သက်အတင်းအကျပ်ဆောင်ရွက်မှုမျိုးတွေကိုအပြင်းထန်ဆန့်ကျင်ကြောင်းအင်ဗီရိုထုတ်ပြန်ချက်မှာဖော်ပြထားတာပါ။ခေါင်းဆောင်နှစ်ဦးဆွေးနွေးမှုဟာကြိုတင်ခန့်မှန်းထားတာတဲ့အချိန်ပိုကြာခဲ့ပြီး၃နာရီခွဲကြာနှစ်ချိန်ခွဲဆွေးနွေးခဲ့တဲ့အကြောင်းလဲအမေရိကန်အစိုးရအစိုးရရရှိသူကပြောဆိုထားပါတယ်။ COVID-19 ဖြစ်ပွားမှုအခြေအနေအရပိတ်ထားခဲ့ရတဲ့အမေရိကန်ကနေဒါနေဆက်ဖြတ်တန်းသွားလာခွင့်ပြန်လည်ဖွင့်လှစ်နိုင်ခဲ့ပြီးသတင်းပတ်အနည်းငယ်အကြားဒီသတင်းပတ်အတွင်းမှာပဲကနေဒါဝန်ကြီးချုပ် Justin Trudeau လည်းအမေရိကန်ပြည်ထောင်စု Washington ကိုလာရောက်ပြီး2016ခုနှစ်နောက်ပိုင်းပထမဆုံးချင်းပမဲ့အမေရိကန်ကနေဒါနဲ့ Mexico သုံးနိုင်ငံထိပ်သီးဆွေးနွေးပွဲကိုတက်ရောက်မှာဖြစ်ပါတယ်။ကနေဒါအစိုးရအတွက်ချက်ရိုက်စေတဲ့ပြန်ပြင်းမဲ့စွန့်အင်အရေးအမေရိကန်သမ္မတဂျိုးဘိုင်ဒန်ရဲ့ဆောင်ရွက်ချက်တွေဟာလာမယ့်ကြာသပတေးနေ့မျက်နှာချင်းဆိုင်တွေ့ဆုံပွဲအတွင်းကနေဒါကိုယ်စားလှယ်အဖွဲ့ဘက်ကအဓိကထားဆွေးနွေးမယ့်အလားအလာရှိပါတယ်။ကနေဒါဝန်ကြီးချုပ်ထရူဒူရဲ့ Liberal Party ဦးဆောင်တဲ့ညွန့်ပေါင်းအစိုးရအနေနဲ့ရာသီဥတုပြောင်းလဲမှုတိုက်ဖျက်ရေးအမေရိကန်သမ္မတဘိုင်ဒန်နဲ့ပုံမှန်အဖြစ်တသဘောတည်းရှိပါတယ်။ဒါပေမဲ့လည်းကနေဒါအနောက်ပိုင်းကနေအမေရိကန်ပြည်ထောင်စု Texas ပြည်နယ်ကရေနံကျက်ဆက်ယုံနေထံကိုဒေါ်လာတန်ထောင်ချီတံပိုးရှိတဲ့ရေနံစိမ်းတည်ယူပို့ဆောင်ရေးလုပ်မဲ့ Keystone XL Pipeline ကိုအမေရိကန်သမ္မတဘိုင်ဒန်ဘက်ကပယ်ဖျက်လိုက်တာလို့ကိစ္စတချို့မှာတော့ကနေဒါရဲ့စီးပွားရေးကိုထိခိုက်စေတာဖြစ်ပါတယ်ရှင်။မြန်မာနိုင်ငံမှာ6လနီးပါးထိန်းသိမ်းခံရပြီးတဲ့နောက်ပြန်လွတ်လာခဲ့တဲ့အမေရိကန်သတင်းသမားဒန်နီဖန်စတာအင်္ဂါနေ့ကပဲအမေရိကန်ကိုပြန်ရောက်လာပါတယ်။ So I'm going to take time to celebrate and to spend time with my family.မိသားစုနဲ့ပြေပါပါအတူနေပါအောင်မယ်ပြီးရင်တော့သတင်းသမားတွေသာမကပ်ပါဘူးမြန်မာနိုင်ငံနဲ့တခြားဒေသတွေကနိုင်ငံရေးကျင်းသားတွေအရေးအာရုံစိုက်ဆောင်ရွက်သွားမှာဖြစ်ပါတယ်လို့နယူးယောက်မြို့ကိုအင်္ဂါနေ့ကလေကြောင်းနဲ့ရောက်လာတဲ့ဖန်စတာသတင်းတော်တွေကိုပြောလိုက်တာပါ
ဖန်စတာကတော့ပြီးခဲ့တဲ့သတင်းပတ်တည်းမှာပဲ2017နှစ်စီရင်ချက်ချခဲ့ပေမဲ့ကုလသမဂ္ဂဆိုင်ရာအမေရိကန်သမ္မတကြီးဟောင်းလည်းဖြစ်လွှတ်တော်အမတ်ဟောင်းလည်းဖြစ်တဲ့ဘေရစ်ချစ်စင်ရဲ့စစ်ဆင်ညှိနှိုင်းမှုနဲ့တင်းလာနေကပဲမြန်မာအာဏာပိုင်တွေပြန်လွှတ်ပေးလိုက်တာပါသတင်းသမားတွေကအချက်လက်မှန်တွေဖော်ပြတဲ့အခါအစိုးရတွေမှာကြင်မနဲ့ဖြစ်လေရှိတဲ့အတွက်အန်ဒီရဲ့များတာကြောင့်အထူးကာဝယ်ဆောက်ရှောက်ဖို့လိုတယ်လို့လည်းဖန်စတာနဲ့တူအင်္ဂါနေ့ကနယူးယောက်ကိုရောက်လာတဲ့တန်တမောင်းရစ်ချစ်စင်က VOE ကိုပြောခဲ့တာပါမြန်မာနိုင်ငံမှာဖေဖော်ဝါရီလ1ရက်နေ့စစ်တပ်ကအာဏာသိမ်းပြီးနောက်ပိုင်းဖမ်းဆီးခံခဲ့ရသူတွေကအမေရိကန်နိုင်ငံသားတွေပြန်လည်လွတ်မြောက်လာတာဒါဒုတိယမြောက်ဖြစ်ပါတယ်မြန်မာအမေရိကန်သတင်းသမားကိုနေသံမောင်ကတော့သူ့ရဲ့ရန်ကုန်မြို့ကကမာရုပ်မီဒီယာရုံးကိုလူညိုရေးတပ်ဖွဲ့တွေမတ်လာတဲ့စီးနှင်းရှာဖွေခြင်းမှာဖမ်းဆီးခဲ့ပြီးတဲ့နောက်3လကျော်အကြာမှာပြန်လွတ်ပေးခဲ့တာပါအမေရိကန်နဲ့ကုလသမဂ္ဂပါဝင်နိုင်ငံတကာတာဝန်ကတော့သတင်းသမားတွေပါဝင်မြန်မာနိုင်ငံမှာဆက်အနာသိမ်းပြီးနောက်ပိုင်းဖမ်းဆီးခံရသူတွေကိုပြန်လွတ်ဖို့ဖိအားပေးတောင်းဆိုနေတာဖြစ်ပါတယ်။မွတ်စလင်တွေအပေါ်ဘာသာရေးအရာတိုက်ခိုက်မှုတွေဟာရဲတပ်ဖွဲ့အစိုးရခံချက်ထက်ပိုပြီးတော့ဆိုးရွားကြောင်း Twitter လူမှုကွန်ရက်မှာရေးသားခဲ့ကြပြီးတဲ့နောက်လူမှုအတွင်းအကြမ်းဖက်မှုတွေပေါ်ပေါက်အောင်လှုံ့ဆော်မှုဆွဲချက်တွေနဲ့ပြီးခဲ့တဲ့သတင်းဘက်ကုံတွင်ဖမ်းဆီးခံခဲ့ရတဲ့အိန္ဒိယသတင်းသမား2ဦးကိုနိုင်ငံအရှိမြောက်ပိုင်းပြည်နယ်ထရီပူရရဲ့တရားရုံးတစ်ခုကအမှကန်ပေးလိုက်ပါတယ်။ပြီးခဲ့တဲ့လကလူနည်းစုမွတ်စလင်တွေတိုက်ခိုက်ခံခဲ့ရတဲ့ပြည်နယ်တွင်းကဘာသာရေးတင်းမာမှုတွေကိုဆာမီယာရီဒါဟီကေဆာကူနီယာနဲ့ဆွာနာဂျဟာတို့သတင်းရေးသားခဲ့ကြတာပါ။အနည်းဆုံးဗလီတစ်ခုမွတ်စလင်တွေပိုင်ဆိုင်တဲ့ဈေးဆိုင်အတော်များများနဲ့အိမ်တွေဖျက်ဆီးခံရကြောင်းတိဆုံမှုမရှိကြောင်းရဲတပ်ဖွဲ့ကပြောပါတယ်အိန္ဒိယနိုင်ငံ Triple ပြည်နယ်တွင်တိုက်ခိုက်မှုဟာဆိုရင်အိန္ဒိချင်းဘင်္ဂလားဒေ့ရှ်နိုင်ငံမှာအောက်တိုဘာလအစောပိုင်းတုန်းကဟိန္ဒူတွေအပေါ်အကြမ်းဖက်တိုက်ခိုက်မှုကိုလက်တုံပြန်ဆောင်ရွက်တာလို့လည်းရှုမြင်ကြပါတယ်ဘင်္ဂလားဒေ့ရှ်နယ်စပ်ဖြစ်တဲ့ Triple ပြည်နယ်မှာနေထိုင်သူလူဦးရေ၄သန်းနီးပါးမှာမွတ်စလင်က900ခန့်နှုန်းလောက်ပဲရှိပါတယ်သတင်းထောက်တွေကိုစုံစမ်းစစ်ဆေးဖို့အတွက်ထိမ့်သိမ်းထားဖို့မလိုအပ်ကြောင်းဒီလိုထိမ့်သိမ်းမှုဟာသူတို့ရဲ့ပုံကိုယ်ရေးလွတ်လပ်ခွင့်ကိုချိုးဖောက်ရာရောက်မဲ့အကြောင်းတရားသူကြီးကပြောဆိုပြီးတနင်္လာနေ့မှာသတင်းထောက်တွေကိုတရားရုံးကအမှတ်ခံပေးလိုက်တာဖြစ်တယ်လို့သတင်းထောက်တွေရဲ့ရှင်းလင်းကအင်္ဂါနေ့မှာပြောပါတယ်ရှင်American Dam နဲ့ဖန်မြန်မာဘာသာအစီအစဉ်တွေကိုမနေ့6နိုင်ကနေ9နိုင်အထိလိုင်းထိုမီတာ32 kHz 9335နဲ့9383ညလိုင်းထိုမီတာ49 kHz 6153ညပထမနိုင်ဝက်မှာလိုင်းနက်မီတာ190 kHz 1505တို့ကနေပြောထုတ်လွှင့်ပေးနေပါတယ်ရှင် Bio American Dam မြန်မာဘာသာအစီအစဉ်ရဲ့ပေါ်ဒူးနေမနေ့ခင်တဲ့နေ့ကိုနားဆင်နေရတာဖြစ်ပါတယ်ဘယ်လာရုစ်နယ်စပ်မှာရွှေပြောင်းဝင်ရောက်သူတွေကကြောက်ခဲရင်နဲ့ပြစ်ပေါက်တက်ခတ်မှုတွေကြောင့်မိသက်ရေဖက်တွေနဲ့လူစုခွဲရတဲ့အကြောင်းပိုလန်နယ်ခြားဆောင်တပ်ကပြောဆိုလိုက်ပါတယ်ပိုလန်နယ်ခြားဆောင်တပ်ရဲ့ Twitter လူမှုကွန်ရက်မှာအင်္ဂါနေ့ကဖော်ပြတဲ့ဗီဒီယိုမှတ်တမ်းမှာတော့ဘယ်လာရုစ်နယ်စပ်ဘက်ကအေးရန်အောက်မှာယာယီတဲရင်နဲ့ခုလုံနေတဲ့ရွှေပြောင်းဝင်ရောက်သူတွေဘက်ကိုမိသက်ရေဖက်တွေနဲ့ပက်ပြန့်နေတာတွေ့ရပါတယ်ပိုလန်ရဲ့တပ်ဖွဲ့ဝင်တူဦးကလည်းအရာဝတ္ထုတစ်ခုနဲ့ပြစ်ပေါက်ခံရတာကြောင့်ဥက္ကောမှာပြင်းထန်ဒဏ်ရာရပြီးအရေးပေါ်ကားနဲ့ဆေးရုံကိုပို့လိုက်ရတယ်လို့ရဲတပ်ဖွဲ့ကပြောပါတယ်။ပိုလန်ကဝဲဝင်ကြီးဌာနကတော့လူညိုရေးတပ်ဖွဲ့ဝင်တွေကိုကြောက်ခဲတွေတခြားပစ္စည်းတွေနဲ့ပြစ်ပေါက်ခံရတဲ့အကြောင်းပြောပါတယ်။နေဆက်မှာကာထားတဲ့တန်ဆူယိုးကိုလည်းဘယ်လာရုစ်တပ်ဖွဲ့တွေကဖျက်ဆီးဖို့ကြိုးစားခဲ့တဲ့အကြောင်းလည်းပြောဆိုခဲ့ပါတယ်။ပြည်ထောင်ဝင်ကြီးဌာနကထုတ်ပြန်တဲ့ဗီဒီယိုမှတ်တမ်းမှာတော့ရွှေပြောင်းဝင်ရောက်သူတွေတန်ဆူယိုးကာယံတွေကိုဖယ်ရှားဖို့ကြိုးစားကြတာတွေ့ခဲ့ရတာပါ။ပိုလန်နိုင်ငံကအရေးပေါ်အခြေအနေကြီးညာထားတာကြောင့်သတင်းမီဒီယာတွေလူခွင့်ရေးလှုပ်ရှားသူတွေနေဆက်ဒေသကိုမတော်နိုင်ကြတာကြောင့်တင်းမာမှုအခြေအနေနဲ့ပတ်သက်လို့တရားအတည်ပြုနိုင်မှုလည်းခက်ခဲနေတာဖြစ်ပါတယ်အကတာရဲမှာအပျက်စီးအပိုင်းအစ1500ကျော်ဖြစ်စေခဲ့တဲ့လက်နဲ့ဆန်းသတ်မှုလုပ်ခဲ့တာဟာနိုင်ငံတကာအကတာစခန်းမှာရှိတဲ့အကတာရင်မှုတွေကိုအန်ဒီယဖြစ်စေတဲ့ဆိုတဲ့ဆွဆွဲချက်တွေကိုရုရှားတာဝန်ရှိသူတွေကအင်ကာနီမှာညင်းဆိုပါတယ်ရုရှားကဒုံးကျည်တစင်းပါတဲ့ဂျိုဒူအဟောင်းတလုံးကိုဖျက်ဆီးခဲ့တာဟာမစင်မချင်းတာဝန်မဲ့တဲ့ဖောက်ခွဲမှုဖြစ်တယ်လို့အမေရိကန်တာဝန်ရှိသူတွေကတနင်္လာနေ့မှာဆွဆွဲခဲ့တာပါဒီအပျက်စီးအပိုင်းအစတွေကြောင့်ဂျိုဘလန်မှာတနာယီကိုမိုင်18500နဲ့လဲပတ်နေတဲ့နိုင်ငံတကာအာကသစခန်းကိုထိခိုက်ပျက်စီးဈေးနိုင်ပါတယ်အခုဆိုရင်အာကသရင်မှုတွေဟာပုံမှန်အခြေအနေထက်လေးစားပိုပြီးအန်ဒီယပိုများလာတယ်လို့အမေရိကန်အာကသသိပ္ပံအေဂျင်စီ NASA ရဲ့အုပ်ချုပ်ရေးမှူးဘီလ်နက်ဆင်က AP သတင်းအေဂျင်စီကိုပြောဆိုထားပါတယ်ရှင်အီသီယိုးပီးယားနိုင်ငံမျိုးကြီးတွေမှာတီဂရေးလူမျိုးစု
ပြင်အများစုပါဝင်ပြီးခဲ့တဲ့သတင်းပတ်အတွင်းဖမ်းဆီးခံရသူ1000လောက်ရှိတဲ့အကြောင်းကုလသမဂ္ဂကပြောလိုက်ပါတယ်။ဒီဂရီဒေသပြည်သူ့လူမျိုးရေးတပ်ဦး TPLF အပါဝင်လက်နက်ကင်ဖွဲ့ရင်းနဲ့အစိုးရတပ်တွေတက်ခတ်နေတာတနည်းပြည့်တဲ့နိုဝင်ဘာလ2ရက်နေ့မှာပဲအစိုးရကနိုင်ငံမှာအရေးပေါ်အခြေအနေကြေညာထားတာပါ။6လတတန်းရှိတဲ့အရေးပေါ်အခြေအနေရမတင်ငါသူတို့တရားရုံးအမိတ်မလို့ပဲဖမ်းဆီးထင်းထင်းဝင်ရှိသလိုဝရမ်းမပါပဲရှာဖွေဖမ်းဆီးဝင်ရှိပါတယ်။ပြည်ထောင်စုတရင်ဘက်အတွင်းအ ਨੇ ဆုံးလူတစ်ထောင်ဖမ်းဆီးခံရတယ်လို့ခံမှန်းထားပြီးအရေးအတွက်ဟာဒီထက်ပိုများတယ်လို့ခံမှန်းမှုတွေလည်းရှိနေတဲ့အကြောင်းလူခွင့်ရေးဆရာကုလသမဂ္ဂမဟာမင်းကြီးယုံကဆူဆာအင်္ဂါနေ့သတင်းစာရှင်းလင်းပွဲအတွင်းမှာပြောဆိုထားတာလည်းဖြစ်ပါတယ်နိုင်ငံ95နိုင်ငံအတွက် Pfizer ရဲ့စမ်းသပ်ဆဲ COVID-19 ဆေးပြားတွေထုတ်လုပ်နိုင်ရေးသဘောတူစာချုပ်ကိုကုလသမဂ္ဂထောက်ခံထားတဲ့အများပြည်သူကျန်းမာရေးဆိုင်ရာအဖွဲ့နဲ့ Pfizer တို့လက်မှတ်ရေးထိုးလိုက်ပါပြီ။ကမ္ဘာလူဦးရေရဲ့53ရာခိုင်နှုန်းလောက်ရှိတဲ့ဝင်ငွေနည်းနယ်ဝင်ငွေအလက်လက်နိုင်ငံတွေအတွက်ဆေးပြားတွေထုတ်လုပ်နိုင်ရေးဂျီနီဗာအခြေစိုက် Medicines Patent Pool အဖွဲ့နဲ့သဘောတူညီချက်ကိုလက်မှတ်ရေးထိုးခဲ့ကြောင်း American ဆေးဝါးကုမ္ပဏီ Pfizer ကအင်္ဂါနေ့မှပြောပါတယ်ကိုရိုနာဗိုင်းရပ်စ်ကူးစက်ခံရမှုသိပ်ပြီးမပြင်းထန်သူတွေကနေပြင်းထန်မှုအလေအလတ်အဆင့်လောက်ရှိသူတွေအတွက်ဆေးရုံတည်ရတဲ့အခြေအနေနဲ့သေဆုံးမှုကိုအခုဆေးပြားတွေက90ရာခိုင်နှုန်းလောက်လျှော့ချပေးနိုင်တယ်လို့လဲ Pfizer ကပြောဆိုထားပါတယ်ရှင်ကိုအောင်လွင်ဦးနဲ့မတ်တန်ကြီးထိုက်ပါရှင်ဗုဒ္ဓဘုနေ့နနေခင်သတင်းစီစဉ်ကိုတင်ဆက်ခဲ့တာပါမကြခင်မှာတော့အပြစ်အခက်ရဆဲထားတဲ့ရခိုင်ပြည်နယ်မှာအချိန်မရွေးတိုက်ပွဲတွေဖြစ်နိုင်တဲ့အခြေအနေကိုကြားဖို့ရှိပါတယ်အခုတော့ဒီမြန်မာစစ်ကောင်းဆောင်နဲ့အပြန်အလှန်ယုံကြည်မှုရရှိခဲ့လို့ဒန်နီဖန်စတာလွတ်မြောက်လာတာဖြစ်တယ်လို့အမေရိကန်တန်တမန်ဟောင်းဘီလ်ရစ်ချစ်ဆန်ပြောကြားလိုက်တာကိုကြည့်ကြရအောင်ပါမြန်မာနိုင်ငံကနေမနေ့ကအမေရိကန်ပြည်ထောင်စုနယူးယောက်ကိုပြန်လည်ရောက်ရှိလာတဲ့အမေရိကန်တန်တမန်ဟောင်းလည်းဖြစ်New Mexico မြို့တော်ဝင်ဟောင်းလဲဖြစ်တဲ့ Bill Richardson ကဒီမြန်မာစစ်ကောင်းဆောင်နဲ့ဆက်ဆံရေးအောင်မြင်မှုကြောင့်သူ့ခီးစဉ်ရလက်တွေရရှိခဲ့တာနဲ့ပတ်သက်လို့ AP သတင်းဌာနကိုအခုလိုပြောပါတယ် I think there was a certain amount of trust between myself and the commander ကျွန်တော်နဲ့စစ်ဦးစီးချုပ်ကြားယုံကြည်မှုအတိုင်းအတာတစ်ခုတော့ရှိခဲ့တယ်လို့ကျွန်တော်ထင်ပါတယ်သူ့ကိုကျွန်တော်လေးလေးစားစားဆက်ဆံတယ်သူကလည်းကျွန်တော်ကိုလေးလေးစားစားဆက်ဆံပါတယ်လူသားချင်းစာနာထောက်ထားမှုဆိုင်ရာအကူအညီတွေမရသေးတဲ့စားနပ်ရိက္ခာတွေလိုအပ်နေတဲ့ကိုဘက်စ်ကပေးမဲ့ကိုဘစ်ကာကွယ်ဆေးတွေမရသေးတဲ့55တန်းသောမြန်မာပြည်သူတွေကိုကူညီဖို့ခမည်းတော်အစိုးရအနေနဲ့ကုလသမဂ္ဂအေဂျင်စီတွေနဲ့အတူလက်တွဲအလုပ်လုပ်နိုင်တဲ့နည်းလမ်းတွေကိုရှာကြရအောင်လို့ကျွန်တော်ပြောခဲ့ပါတယ်အဲ့ဒီလိုပြောပြီးနှစ်ပတ်အတွင်းအခွင့်အလမ်းတွေပွင့်လာခဲ့ပြီးတိုးတက်မှုတချို့ရရှိခဲ့ပါတယ်။ဒါပေမဲ့လည်းသူ့ရဲ့ခီးစဉ်အဓိကအကြောင်းရင်းဖြစ်တဲ့မြန်မာပြည်သူတွေအထက် COVID-19 ကာကွယ်ဆေးအကူအညီပေးဖို့နဲ့လူသားချင်းစာနာမှုအကူအညီတွေကိစ္စမှာရည်မှန်းတဲ့အတိုင်းဖြစ်မလာပေမဲ့ Danny Fenster နဲ့ Richardson Foundation ကမြန်မာနိုင်ငံအခြေစိုက်ဝန်ထမ်းတက်ဦးဖြစ်သူမအေးမိုးတို့ကိုစစ်ကောင်စီကလွတ်ပေးလိုက်တာကိုတော့အောင်မြင်မှုရလက်အဖြစ်Bill Richardson ကအခုလိုပြောသားပါတယ် We made small progress on that but the trip was a success because we got a good PB ကိစ္စမှာတိုးတက်မှုအနည်းငယ်လောက်ပဲလုပ်ခဲ့ပြီးမဲ့ Danny Fenster နဲ့မြန်မာတူဦးဖြစ်တဲ့မအေးမိုးတို့လွတ်မြောက်အောင်ကျွန်တော်တို့လုပ်ခဲ့ပါတယ်ဒါဟာအမေရိကန်နိုင်ငံသားတူဦးကိစ္စတက်တက်မဟုတ်ပါဘူးတခြားလူအလုံးနဲ့လည်းသက်ဆိုင်ပါတယ်တကယ်တမ်းမှာတော့ Bill Richardson ရဲ့တိုးတောင်းတဲ့မြန်မာခီးစဉ်နှစ်ကြိမ်လုံး American နိုင်ငံသားရေးဌာနတခြားလုံးနဲ့အဆက်အသွယ်ရှိခဲ့ပေမဲ့ Danny Fenster လွတ်မြောက်ရေးကိစ္စကိုမပြောဘူး American နိုင်ငံသားရေးဌာနကသူ့ကိုတားမြစ်ခဲ့တာဖြစ်ပါတယ်။ဒါနဲ့ပတ်သက်လို့လည်း Richardson ကအခုလိုပြောပါတယ် The first visit they said ပထမတစ်ကြိမ်ခီးစဉ်မှာသူတို့ပြောတာကလူသားချင်းစာနာထောက်ထားမှုဆိုင်ရာကိစ္စနဲ့ပတ်သက်တဲ့ခီးစဉ်ဖြစ်တဲ့အတွက်သူတို့ထောက်ခံပါတယ်ဒါပေမဲ့ဒန်နီကိစ္စကိုတော့မပြောပါနဲ့ဒီကိစ္စကိုမဆွေးနွေးပါနဲ့လို့ပြောပါတယ်ဒါကိုလည်းကျွန်တော်အလေးထားပါတယ်ဒါပေမဲ့ကျွန်တော်တို့ကြာဆွေးနွေးရမှာလူသားချင်းစာနာထောက်ထားမှုဆိုင်ရာကိစ္စရပ်တွေနဲ့ပတ်သက်လို့တိုးတက်မှုတွေရှိလာတာကိုကျွန်တော်မြင်ရတဲ့အတွက်ဒန်နီနဲ့မအေးမိုးတို့လွတ်မြောက်ဖို့ကျွန်တော်ရအောင်ဆွေးနွေးခဲ့တာပါAmerican နိုင်ငံသားရေးဌာနအနေနဲ့ Danny Fenster လွတ်မြောက်ရေးအတွက်အခြားနည်းလမ်းတွေနဲ့စူးစမ်းနိုင်မယ်လို့မြင်ပေမဲ့သူကတော့အခွင့်အရုံးမြန်မာစစ်ကောင်းဆောင်ကိုရအောင်ပြောဆိုခဲ့တာဖြစ်တယ်လို့ Bill Richardson ကပြောပါတယ်။
ဒါပေမဲ့လည်းဗိုလ်ချုပ်မှုကြီးမင်းအောင်လှိုင်နဲ့သူဘာတွေဆွေးနွေးခဲ့တယ်လဲဆိုတဲ့အပိုင်းမှာတော့နှစ်ဦးကြားတည်တံ့ပြောဆိုခဲ့တာတွေဖြစ်တဲ့အတွက်ပြောပြလို့မရနိုင်ဘူးလို့ Bill Richardson ကတုံ့ပြန်ပြောဆိုခဲ့ပါတယ်။အင်းစိန်အချင်းတောင်မှာ6လနီးပါးအချင်းကြားခံရပြီးတဲ့နောက်လွတ်မြောက်လာခဲ့တဲ့ Danny Fenster ကတော့ New York မြို့ JFK အပီပီဆိုင်ရာလေဆိပ်ကိုအင်္ဂါနေ့မနေ့ပိုင်းက Bill Richardson နဲ့အတူရောက်လာချိန်မှာမြန်မာနိုင်ငံအတွက်အလုပ်တွေဆက်ပြီးလှုပ်ဆောင်မှုရှိကြောင်းသတင်းတောက်တွေကိုခုလိုပြောသွားပါတယ်။I finished the job isn't done. လောက်ကမပြီးသေးဘူး။သတင်းစာရှင်းလင်းပွဲမှာပြောခဲ့တယ်လို့ပဲဒီမှာရှိတဲ့တငယ်ချင်းတွေနဲ့ဆက်သွယ်ရမယ်။အဲ့ဒီလူတွေအားလုံးနဲ့ကျွန်တော်ပြန်ဆက်သွယ်ခြင်းနဲ့နေဆက်ဘက်ကိုရောက်သွားတဲ့တငယ်ချင်းတွေအများကြီးရှိနေသေးတယ်။နောက်ပါဖြစ်မလဲဆိုတာအဖြေရှာဖို့ကြိုးစားနေပါတယ်။ပြီးခဲ့တဲ့တောက်ကြနေကထောင်ဒဏ်17နှစ်ချမှတ်ခံရပြီးတဲ့နောက်လွတ်မြောက်လာခဲ့တဲ့ American စာနယ်ဇင်းသမား Danny Fenster ကတော့သူလွတ်လာတဲ့အပေါ်မှာမယုံကြည်နိုင်လောက်အောင်ဖြစ်ခဲ့ပြီးဝိုင်းဝန်းကူညီသူတွေကိုလည်းကျေးဇူးတင်ရှိကြောင်းပြောကြားခဲ့ပါတယ်ရှင်။ဒါကတော့ American ဒီသတင်းသမား Danny Fenster လွတ်မြောက်လာဖို့ဒီစစ်ဆက်ညှိနှိုင်းပေးခဲ့တဲ့ American တန်တမန်ဟောင်းလည်းဖြစ် New Mexico ရဲ့ပြည်နယ်အုပ်ချုပ်ရေးမှူးဟောင်းလည်းဖြစ်တဲ့Bill Richardson နဲ့ဒီပြောကြားချက်တွေကိုစူးစီးတင်ပြခဲ့တာပါရှင်။ဗုဒ္ဓဘုနေနေနေခင် VOA မြန်မာပိုင်းအစီအစဉ်တွေကိုဆက်လက်တင်ဆက်နေပါတယ်။တရုတ်နိုင်ငံသားရေးဝန်ကြီးဌာနအာရှဆိုင်ရာအထူးတန်တမန်စွန်ကော်ရှန်းရဲ့မြန်မာနိုင်ငံခီးစင်ဟာနိုဝင်ဘာလကုန်ပိုင်းကျင်းပဖို့ရှိနေတဲ့တရုတ်နဲ့အာဆီယံခေါင်းဆောင်တွေရဲ့ထိပ်သီးဆွေးနွေးပွဲမှာမြန်မာနိုင်ငံကိုထည့်သွင်းရေးကိစ္စအတွက်အဓိကဖြစ်နိုင်ကြောင်းတရုတ်မြန်မာအရေးလေးလာသုံးသက်သူတွေကပြောပါတယ်။ရန်ကုန်ကလာတဲ့ဒီသတင်းကိုတော့ကိုဇော်ဝင်းလိုင်ကပြောပြမှာပါရှင်။စစ်တပ်ကအာဏာသိမ်းပြီးကိုလတာကာလအတွင်းမှာတရုတ်နိုင်ငံရဲ့ဝန်ကြီးဌာနအာရှဆိုင်ရာအထူးတန်တမန်မစ္စတာဆွန်ကော့ရှန်ဟာမြန်မာပြည်ကိုဒုတိယအကြိမ်ရောက်ရှိလာတာဖြစ်ပြီးတနင်္လာနေ့ကတော့စစ်ကောင်စီခေါင်းဆောင်ဗိုလ်ချုပ်မှုကြီးမင်းအောင်လှိုင်နဲ့တွေ့ဆုံဆွေးနွေးခဲ့ပါတယ်။ဒီဆွေးနွေးပွဲမှာအဓိကဆွေးနွေးသွားတဲ့အချက်တွေကိုတော့စစ်ကောင်စီရဲ့ပြောရေးဆိုခွင့်ရှိသူဗိုလ်ချုပ်စော်မင်းထွန်းကအခုလိုပြောပါတယ်။အဓိကတော့ဒီနိုင်ငံတော်စီမံခန့်ခွဲရေးကောင်စီအနေနဲ့ရှေ့လုံငန်းစဉ်၅ရက်တူဦးလူကျေ၉ရက်တို့လုံနေတဲ့အခြေအနေတွေဒီကျွန်တော်တို့ပါတီစုံဒီမိုစီလမ်းကြောင်းပေါ်မှာခိုင်ခိုင်မာမာနဲ့ဆက်လက်ရှောက်လန်းသွားမယ်လို့တဲ့အခြေအနေတွေမြန်မာနိုင်ငံနဲ့အာဆီယံဖွဲ့ဝင်နိုင်ငံများရဲ့ဆက်ဆံရေးတရုတ်နိုင်ငံနဲ့အာဆီယံဖွဲ့ဝင်နိုင်ငံများရဲ့ဆက်ဆံရေးအခြေအနေနဲ့မြန်မာနိုင်ငံရဲ့ပြည်တွင်းချင်းကြားရေးပိုင်းရာဆောင်ရွက်နေမှုကိုတရုတ်ကနေပြီးဆက်လက်ကူညီဆောင်ရွက်သွားမယ်အခြေအနေတွေအဲ့ဒါတွေကျွန်တော်အသေးစိတ်ဆွေးနွေးပေးပါတယ်ဗျာတရုတ်မြန်မာဆက်ဆံရေးကိုလေ့လာသူဒေါက်တာလာကျော်စောကတော့အာဆီယံနိုင်ငံတွေနဲ့တရုတ်နိုင်ငံအကြားဒီလာတဲ့ကျင်းပဖို့ရှိတဲ့ထိပ်သီးဆွေးနွေးပွဲမှာမြန်မာပြည်ကိုထက်သွင်းနိုင်ရေးညှိနှိုင်းဆွေးနွေးမှုကအဓိကအချက်ဖြစ်နိုင်ကြောင်းသုံးသပ်ပါတယ်။ဟို November လ29ရက်နေ့မှာ ASEAN Plus China ဆိုတာဟို seminar ကြီးရှိကြဗျာ။အဲ့ဒီဟာမှာသူတို့ကဟိုမြန်မာပြည်ကိုဖိတ်တယ်မဖိတ်တယ်နည်းနည်းစဉ်းစားနေတယ်ဖြစ်နေ။ဟိုတနေ့ကတော့ Peking မှာအစည်းအဝေးတစ်ခုလုပ်တယ်ဗျာ။ဟိုနိုင်ငံသားရေးဝန်ကြီးဝန်ကြီးက ASEAN နိုင်ငံ10နိုင်ငံကပါမတ်တွေနဲ့ခေါ်တွေ့တာလေ။အဲ့ဒီ seminar အတွက်ပြင်ဆင်တာအာဆီယံအသင်းနဲ့တရုတ်နိုင်ငံအကြားဆွေးနွေးပွဲမိဖက်ဖြစ်တဲ့နှစ်30ပြည့်အထိမ်းအမှတ်နဲ့တရုတ်သမ္မတရှီကျင်းပင်နဲ့အာဆီယံခေါင်းဆောင်တွေအွန်လိုင်းကနေဆွေးနွေးကြဖို့ရှိပါတယ်။တရုတ်နိုင်ငံအနေနဲ့တခြားဒေသတွင်းကိစ္စတွေအတွက်လည်းထက်သွင်းစဉ်းစားထားပုံရကြောင်းအခုလိုဆက်ပြောပါတယ်။နောက်တစ်ခုကဒီလို ASEP လို့ခေါ်တယ် Regional Comprehensive Economic Partnership ဆိုတာလေ။ ASEAN ဆယ်နိုင်ငံနဲ့ဟိုတရုတ်အပါဝင်ပေါ့အာရှနိုင်ငံကဒီဘက်ကြီးနိုင်ငံကြီးတွေငါးနိုင်ငံပေါ့နော်ဩစတြေးလျတို့ဂျပန်တို့တောင်ကိုရီးယားတို့အဲ့ဓာတွေပါတယ်ကမ္ဘာလွတ်လပ်တဲ့ဈေးကွက်ကြီးကိုတရုတ်ကတော်တော်အားပန်နေတယ်လို့ဖြစ်တယ်ဒီနှစ်ပုံမှာအဲ့တော့အဲ့ဒီဟာတွေနဲ့လည်းပတ်သက်လို့တရုတ်ကနည်းနည်းလောနေပုံညာတယ်နောက်တောင်တရုတ်ပင်လယ်ကျွန်းမှာလည်းသူကဟိုပါတယ် code of conduct ဟိုရေးဆွဲဖို့ကိစ္စတွေရှိသေးတယ်ဗျာအဲ့တော့အဲ့ဒီမှာဘာမှနိုင်ငံကိုခြံထားလို့မဖြစ်ဘူးလေသူကအေရှာနိုင်ငံတွေမှာလည်းပါတော့အဲ့တော့အေရှာမျိုးကလေးပြန်ဆွဲမလဲဆိုရခါမှာသူတို့တော်တော်ကြိုးစားနေတယ်ညာတခြားနိုင်ငံရေးတုံ့တက်သူတီဘောမျိုးနယ်ကပြည်သူ့လွတ်တော်ကိုယ်စားလှယ်ဟောင်းဦးရဲထွန်းကလည်းအလားတူရှုမြင်ထားပါတယ်အခုလာတာတော့ကျွန်တော်ထင်တယ်သူတို့စီမှာအခုအေရှာနဲ့တရုတ်နဲ့အစည်းအဝေးလုပ်ဖို့ရှိတယ်လေအဲ့အစည်းအဝေးလုပ်ဖို့ရှိတော့မှန်ပုံမှန်နေထားဆိုရင်တော့မာလဲအသိဝင်နိုင်ငံတစ်ခုဆိုတော့ဖိတ်လိုက်ပြီးဟိုအစည်းအဝေးလုပ်ကြပြီးတော့တာပေါ့ဗျာဒါပေမဲ့မြန်မာအရင်နောက်ဆုံးအချိန်အရလုပ်တဲ့အစည်းအဝေးမှာအဖိတ်ကြားမခံရဘူးပေါ့တော့အဲ့ဒီဟာကိုဖိတ်ကြားဖို့အတွက်လာရင်းနဲ့အခြားကိစ္စတွေနဲ့
ရှင်နေကြီးနိုင်တယ်လို့ကျွန်တော်ကတော့ထင်တယ်။အဓိကတော့အဲ့ဒီကိစ္စပေါ့။တချိန်ထဲမှာပဲမြန်မာနိုင်ငံရေးကိုလည်းဆွေးနွေးသုံးသပ်နိုင်ကြောင်းဥယျာဉ်ထွန်းကဆက်ပြောပါတယ်။နောက်ဆုံးကျွန်တော်ခံမှန်းရတဲ့သဘောထားကတော့ဟို NLD ကိုဖျက်သိမ်းတာတော့သူတို့စိတ်တွေသဘောမကျဘူးလို့ယူဆတယ်။နောက်အနာဂတ်မှာ NLD မပါတဲ့မြန်မာနိုင်ငံရေးဟာပြည်ရင်းလို့ရှိမှာမဟုတ်ဘူးလို့သူတို့ကတော့မြင်တာပေါ့နော်။အဲ့လိုဒီရင်းမှုမရှိရင်သူ့ရဲ့ရင်းနှီးမြှုပ်နှံမှုတွေအတွက်လည်းအများကြီးအခက်အခဲတွေ့နေတာပေါ့ဆိုတော့သူတို့ကတော့တတ်နိုင်သမျှတော့အဲ့ဒီမဖြတ်သိမ်းခံရဖို့တော့သူတို့အခုပြေးလာပြီးရပ်တည်နေတယ်ဖြစ်နိုင်ရင်တော့သူကဝန်ဆောင်စုကြီးနဲ့ဆွေးနွေးပြီးတော့ဒီပြဿနာကိုငြင်းငြင်းချမ်းချမ်းဖြေရှင်းဖို့အဲ့လိုတိုက်တွန်းနေတာပဲမြန်မာနိုင်ငံရေးမှာဒေါအောင်ဆန်းစုကြည်နဲ့အန်လက်ဒီကိုဘေးဖယ်ထားလို့မရဘူးလို့တရုတ်ဘက်ကသဘောထားရှိပုံရကြောင်းဒေါက်တာလကျော်စောကလည်းသုံးသပ်ပါတယ်တရုတ်ဘက်ကကြည့်တော့လေတကယ်လို့ဟိုဒီမိုကရေစီလမ်းအတိုင်းပြန်သွားမယ်ဆိုရင်ဒေါအောင်ဆန်းစုကြည်တို့ NLD လို့မပါလို့မဖြစ်ဘူးဒါကြောင့်မလို့ NLD တို့ဒေါအောင်ဆန်းစုကြည်တို့ဘယ်လိုနည်းနဲ့ပြန်ပြီးတော့ဆက်ဆက်ပေးလို့ရမလဲလို့သူတို့ကတွက်နေပုံရတယ်အဲ့ဗမာပြည်ပါရေးမှာဒီဒေါအောင်ဆန်းစုကြည်ကိုပြစ်တင်လိုက်လို့လည်းမဖြစ်ဘူးအဲ့တော့တခြားဗီလန်များသူရှာလို့ရမယ်လို့ရှာနေပုံရတယ်ဒါတွေကတော့တရုတ်မြန်မာအရေးသုံးသပ်သူတွေရဲ့အမြင်တွေဖြစ်ပါတယ်တရုတ်နိုင်ငံသားရေးဝန်ကြီးဌာနအာရှဆိုင်ရာအထူးတန်တမာမစ္စတာဆွန်ကော့ရှန်ဟာဩဂုတ်လအတွင်းကလည်းမြန်မာပြည်ကိုတပတ်ကြာပထမအကြိမ်လာရောက်ခဲ့ပြီးစစ်ကောင်စီခေါင်းဆောင်ဗိုလ်ချုပ်မွန်းကြီးမင်းအွန်လိုင်းနဲ့တွေ့ဆုံဆွေးနွေးခဲ့ပါတယ်မြန်မာနိုင်ငံမှာစစ်တပ်ကအာဏာသိမ်းပြီးတဲ့နောက်ဒုတိယအကြိမ်ဖြစ်တရုတ်နိုင်ငံရဲ့အာရှဆိုင်ရာအထူးတန်တမာစွန်ကော့ရှန်မြန်မာနိုင်ငံကိုရောက်လာတာဖြစ်ပါတယ်ခင်ဗျာကုဆောင်ဝင်းလိုက်ပါရှင်ရခိုင်ပြည်နယ်မှာရခိုင်လက်နက်ကိုင်အေအဖွဲ့နဲ့စစ်ကောင်စီတပ်တို့ကြားမှာတင်းမာနေဆဲဖြစ်ပြီးတော့အချိန်မရွေးတိုက်ပွဲတွေဖြစ်နိုင်တယ်လို့ရခိုင်လက်နက်ကိုင်အေအဖွဲ့ပြောခွင့်ရခိုင်သူခါက VOA ကိုပြောပါတယ်ဒီအကြောင်းရန်ကုန်ကလာတဲ့သတင်းကိုကိုငိမ့်ချန်းကပြောပြမှာပါရှင်မြန်မာနိုင်ငံရခိုင်ပြည်နယ်ထဲမှာစစ်တပ်နဲ့ရခိုင်လက်နက်ကိုင်တပ်ဖွဲ့ AA တို့အကြားအပြစ်ခတ်ရဲဆဲထားတာတနှစ်ကျော်ချိန်မှာပဲတိုက်ပွဲတွေအချိန်မရွေးပြန်ဖြစ်နိုင်တဲ့အနေအထားဖြစ်နေတယ်လို့ AA ဘက်ကပြောပါရယ် AA နဲ့စစ်တပ်အကြားအပြစ်ခတ်ရဲဆဲဖို့ဂျာဝင်ဆောင်ရွက်ပေးခဲ့တဲ့ဂျပန်နိုင်ငံနီပွန်ဖောင်ဒေးရှင်းဥက္ကဋ္ဌမစ္စတာယိုဟီဆာဆာကာဝါကတိုက်ပွဲတွေပြန်မဖြစ်ရေးတိုက်တွန်းနေချိန်မှာပဲ AA အဖွဲ့ကအခုလိုပြောကြားလိုက်တာပါမောင်းနှုံမျိုးနယ်ထဲမှာအခုလနိုဝင်ဘာလတည်းနှစ်ဖက်အပြန်အလှန်ပြစ်ခတ်မှုနှစ်ကြိမ်ဖြစ်ပွားခဲ့ပြီးတဲ့နောက်အခြေအနေတွေတင်းမာနေတယ်လို့ရခိုင်လက်နက်ကိုင်အဖွဲ့ပြောခွင့်ရခိုင်သူခက VOA ကိုပြောပါရယ်မစ္စတာဆာဆာကာဝါရဲ့ဂျာဝင်ညှိနှိုင်းပေးမှုကြောင့်ဟိုရခိုင်ဒေသမှာတိုက်ပွဲတွေဆက်လက်ပြီးတော့ညင်သက်နေမလားဆိုတာကတော့ဟိုကန်ဒေကာမအတိအကျပြောဖို့တော့ခက်ပါတယ်သူစေစားညှိနှိုင်းပေးတာတော့မှန်ပါတယ်ဒါပေမဲ့လည်းပဲမြေပြင်မှာတင်းမာမှုတချို့ကတော့ဆက်လက်ပြီးတော့ရှိနေစေဖြစ်ပါတယ်ဟိုတိုက်ပွဲတွေဆက်ဖြစ်မယ်မဖြစ်ဘူးဆိုတာကတော့မြန်မာစစ်တပ်ပေါ်မှာအများကြီးမူတည်ပါတယ်။ဟိုသူတို့ဘက်ကနေပြီးတော့ထိုးစစ်ဆင်လာလို့ရှိရင်တော့တိုက်ပွဲကအရှိန်မရွေးထပ်ဖြစ်နိုင်တဲ့အနေအထားရှိပါတယ်။ဟိုကျွန်တော်တို့ ULA အနေနဲ့ကတော့ဒီတရားမျှတမှုနဲ့ညှိနှိုင်းမှုကိုအမြဲတမ်းအလေးထားပြီးတော့မှကျွန်တော်တို့ဆက်လက်လှုံ့ဆော်သွားမှာဖြစ်ပါတယ်။မြန်မာနိုင်ငံကိုနိုဝင်ဘာလ12ရက်နေ့ကရောက်ရှိနေတဲ့မစ္စတာဆာဆာကာဝါဟာရောက်လာတဲ့နေ့မှာပဲ AA အဖွဲ့ခေါင်းဆောင်တွေနဲ့အွန်လိုင်းကနေတွေ့ဆုံပြီးရခိုင်ပြည်နယ်ငြိမ်းချမ်းရေးအတွက်ဆွေးနွေးခဲ့ပါတယ်။ငြိမ်းချမ်းနေတဲ့ရခိုင်ပြည်နယ်မှာတိုက်ပွဲတွေပြန်မဖြစ်ဖို့အတွက်အောက်ခြေတပ်သားတွေအထိညွှန်ကြားထားဖို့ AA ရခိုင်လက်နက်ကိုင်အဖွဲ့ခေါင်းဆောင်တွေကိုတိုက်တွန်းထားတယ်လို့မစ္စတာဆာဆာကာဝါကနိုဝင်ဘာလ15ရက်နေ့ရခိုင်ပြည်နယ်ကိုရောက်လာချိန်မှာလည်းပြောဆိုခဲ့ပါတယ်။2020နိုဝင်ဘာလတည်းကနေအခုအချိန်ထိစစ်တပ်နဲ့ AA လက်နက်ကိုင်အဖွဲ့အကြားအပြစ်ခတ်ရစဲရရှိအောင်သူကြားဝင်ညှိနှိုင်းပေးခဲ့တာပါ။အခုလက်ရှိမှာလည်းမစ္စတာဆာဆာကာဝါရဲ့ကြားဝင်ဆောင်ရွက်မှုကြောင့်AA အဖွဲ့ကဖမ်းဆီးထားတဲ့စစ်တုံးပန်း15ဦးကိုလည်းသူရခိုင်ပြည်နယ်ကိုလာရောက်တဲ့နေ့မှာပဲပြန်လွှတ်ပေးခဲ့ပါတယ်။ဒါနဲ့ပတ်သက်လို့ AA အဖွဲ့ပြောခွင့်ရခိုင်သူခါကအခုလိုပြောပါတယ်။ဟိုသူတို့ကိုလွှတ်ပေးလိုက်တဲ့အဓိကအကြောင်းရင်းကတော့ဒီကျမ်းမာရေးအဟိုဆေးကုသဖို့လိုနေတဲ့သူတွေဒီနောက်ဒီတုံးပန်းဖြစ်နေနှိရှေဟိုထင်းသိမ်းခံထားရတဲ့သူတွေဟိုနော်အဲ့လိုလူတွေကိုလူသားချင်းစာနာမှုအရာကျွန်တော်တို့ကလွှတ်ပေးလိုက်တာဖြစ်တယ်ဗျ။ဟိုနောက်တစ်ချက်ကတော့ဒီအလားတူပဲပေါ့နော်ဒီမြန်မာစစ်တပ်ဘက်ကနေမတရားဖမ်းဆီးထိန်းသိမ်းအကျဉ်းချဟိုထားတဲ့ဒီကျွန်တော်တို့ရဲ့ဟိုရခိုင်ပြည်သူတွေနောက်ဒီကျွန်တော်တို့ ULA အဖွဲ့ဝင်တွေကိုလည်းပဲမြန်မာစစ်တပ်ဘက်ကနေပြီးတော့ပြန်လွှတ်ပေးစီရှင်တဲ့ရည်ရွယ်ချက်တွေနဲ့ဟိုကျွန်တော်တို့ထိန်းသိမ်းထားတဲ့တုံးပန်းတွေကိုအခုလိုလွှတ်ပေးရတာဖြစ်တယ်ဗျအခုလက်ရှိမြန်မာနိုင်ငံကိုရောက်နေတဲ့မစ္စတာဆာဆာကာဝါဟာဂျပန်အစိုးရရဲ့မြန်မာနိုင်ငံအမျိုးသားပြန်လည်တင့်မြတ်ရေးအထူးကိုယ်စားလှယ်အနေနဲ့လာရောက်တာမဟုတ်ဘူးလို့ဂ
ဂျပန်နိုင်ငံသားရေးဝန်ကြီးကနိုဝင်ဘာလ16ရက်နေ့မှာပြောဆိုခဲ့ပါတယ်ခင်ဗျာ။ကုငိမ့်ချမ်းပါရှင်။အင်္ဂါနေ့ည9နာရီမိနစ်40အချိန်လောက်ကရန်ကုန်တိုင်းလှိုင်မြို့နယ်ပြည်လမ်းမကြီးဘော်ကအမေရိကန်တပ်မတ်ကြီးနေအိမ်နဲ့မလန်းမကန့်မှာဘုံနှလုံးဇက်တိုက်ပေါက်ခွဲခဲ့ပါတယ်။ရန်ကုန်တက္ကသိုလ်လှိုင်နယ်မြေကျောင်းလမ်းမှတ်တိုင်အနီးရွှေဟင်းသာကွန်ဒိုရှေ့ဘက်လမ်းမကြီးပေါ်မှာတလုံးပေါက်ကွဲခဲ့ပြီးတော့ဒီရွှေဟင်းသာကွန်ဒိုနဲ့မျက်နှာချင်းဆိုင်အိမ်မှာနေတဲ့ဒီမျက်မြင်သက်သေတဦးလည်းဖြစ်တဲ့ကိုဖုံဝင်းကိုကိုစော်မိုးကြော်ကနေဆက်သွယ်ပြီးတော့အခြေအနေတချို့ကိုမေးမြန်းထားပါတယ်ရှင်။ဟုတ်ကဲ့ကိုဖုံဝင်းခင်ဗျာဟိုကိုဖုံဝင်းတို့အိမ်ရှင်နာမှာအင်္ဂါနေ့ညတုန်းကဘုံနှလုံးပေါက်ကွဲခဲ့တဲ့အကြောင်းသိရပါတယ်။ဘလို့ဖြစ်ခဲ့ပါသလဲ။အဘရီတွေ့မြင်ခဲ့ရပါတယ်လေနည်းနည်းတော့ပြောပြပေးပါလားခင်ဗျပထမလုံးကတော့ကြည်လန်းလမ်းလေကောင်မှာကွဲတာပေါ့ဆိုကျွန်တော်တို့ခြံရှိနဲ့ချွေးင်းသားနဲ့ဟိုကွန်ဒိုနဲ့ကြားရက်လမ်းမကြီးပေါ်မှာအလေကောင်မှာကွဲဒုတိယတလုံးကတော့ရန်ကုန်မြို့ရဲကနေလာလို့ရှိရင်ညံဘက်အချမ်းပေါ့လေအင်္ဂလာတုံးဘက်သွားညံဘက်အချမ်းမှာကွဲတယ်အမှတ်54ကြည်လန်းအိမ်ရှိမှာကွဲတယ်ပေါ့ဟိုဆိုင်းဘုတ်ဒီဘက်မှန်ဒီဘက်ကွဲသွားတယ်ဒီဘက်ဒီဘက်ကျိုးသွားတာပေါ့နောက်တတိယတလုံးကမလားမကတ်မှာပဲဒုတိယအလုံးနဲ့ပြီးနေဆဲလောက်ပဲဝေးမယ်နဲ့တွေ့အဲ့မှာတော့တတိယတလုံးတွေ့တယ်အဲ့ဒါတော့မကွဲသေးဘူးပေါ့ပြင်အားဘလောက်ရှိလဲခင်ဗျအတန်တော်တော်ကျဲကျဲကြားပါလားခင်ဗျအပန်ကတော့တော်တော်ကျဲတယ်ပထမအလုံးတည်းက TV ဖွင့်ထားတာတောင်တော်တော်ကြီးကျဲကျဲကြားတယ်ဒုတိယအလုံးကျတော့ TV ပိတ်လိုက်ပြီးတော့ဟိုအိမ်ပြင်ဘက်ရောက်သွားတော့ပို့ပြီးတော့ဟိုတော်တော်လေးကြားတယ်ပြီးတော့အပန်လှိုင်းနေပါလေလေတုံခါတာတွေပါကြားတယ်ရန်ငွေအနံ့တွေပါချက်ချင်းရတယ်ဘေးကအစအနတွေလွင့်သွားတာတွေပါတော့ဟိုကျွန်တော်တို့ကြားရတာပေါ့လေဟုတ်ကဲ့ထိခိုက်ဒဏ်ရာရှိသူရောရှိပါလားခင်ဗျာအထိခိုက်တာလူကတော့မရှိဘူးဘာဖြစ်လို့လဲဆိုဂိတ်နဲ့ပေ30လောက်ဝေးတဲ့နေရာမှာကွဲတာပေါ့နော်ကျွန်တော်အိမ်ရဲ့ဂိတ်ဆောင်ကဂိတ်ကိုပိတ်ပြီးတော့သူကအတွင်းရောက်တဲ့အချိန်မှာကွဲတာဆိုတော့သူကကန်းကောင်းသွားတယ်လွတ်သွားတယ်နောက်ပြီးတော့ဒီထိခိုက်ပျက်စီးသွားတာတွေရောရှိပါသေးလားခင်ဗျာလမ်းမပေါ်မှာထောင်ထားတဲ့ကြော်ညာဆိုင်းဘုတ်ရှိတာပေါ့အဲ့ဆိုင်းဘုတ်ကြီးအောက်မှာကွဲတာဆိုတော့အဲ့ဆိုင်းဘုတ်ရဲ့မှန်နေပါလိမ့်ကကွဲကြသွားတာပေါ့လေဟုတ်ကဲ့တခုလောက်မေးပါရစေခင်ဗျာဘာရည်ရွယ်ချက်ကြောင့်ဒီလိုနေရာမှာဒီဘုံခွဲမှုတွေပြုလုပ်တယ်လို့ထင်ပါတယ်လဲခင်ဗျာဘယ်လိုဖြစ်နိုင်ခြေတွေရှိပါလဲခင်ဗျာအဲကျွန်တော်ထင်တာတော့သူတို့မှားပဲလုပ်တာလားဒါမှမဟုတ်အမေရိကန်တာမတ်အိမ်ကလည်းကျွန်တော်တို့6အိမ်လောက်ချားမှရှိတယ်လေတာမတ်ကြီးအိမ်ရှိတဲ့တော့မဟုတ်ဘူးတာမတ်ကြီးအိမ်ရှိကနေဂိတ်ကနေထွက်ပြီးတော့အဲကွဲတဲ့နေရာကိုကြည့်လိုက်ရင်လည်းလှမ်းနေနေရဆိုတော့အဲ့လိုမျိုးပဲပြည်စီခြင်းလို့လုပ်တာလားအဲ့ဒီကွဲတာနဲ့ပေးတရာ150အတွင်းဆိုလို့ရှိရင်တော်တော်လေးနီးတဲ့အပိုင်းမှာဆိုလို့ရှိရင်တော့အရသာအိမ်ကြီးပဲရှိတယ်ဒူမအစိုးရအလုပ်လုပ်တဲ့လူရှိဘူးစီးပွားရေးရလဲအစိုးရနဲ့ဆက်ဆက်ပြီးတော့ဖက်ဆက်ပြီးပါလုပ်တဲ့လူတွေလည်းမရှိဘူးစဉ်းစားရတော့ခက်တာပေါ့ကိုဖုံဝင်းပြောဆိုသွားတာပါဒီဘုံပေါက်ကွဲမှုနဲ့ပတ်သက်ပြီးတော့ဘသူဘဝရဲ့လက်ချက်ဖြစ်တယ်ဆိုတာမျိုးထုတ်ဖော်ပြောဆိုတာမျိုးမရှိသေးပါဘူးဘုံပေါက်ကွဲမှုအပြီး15မိနစ်လောက်အကြာမှာတော့ရဲနဲ့လုံခြုံရေးတာဝန်ရှိသူတွေရောက်လာတယ်လို့ကိုဖုံဝင်းကပြောခဲ့ပါတယ်ဒီဘုံပေါက်ကွဲမှုနဲ့ပတ်သက်ပြီးတော့လုံကြုံရေးတာဝန်ရှိသူတွေရဲ့ပြောဆိုချက်တွေကိုသိရှိနိုင်မှုအတွက်လှိုင်မြို့နယ်ရဲစခန်းကိုတယ်လီဖုန်းနဲ့ဆက်သွယ်ခဲ့ပေမဲ့ဖုန်းခေါ်လို့မရခဲ့ပါဘူးခင်ဗျာကုစော်မိုးကျော်ပါရှင်ဗုဒ္ဓဘုနေ့နေ့နဲ့ခင် VOA မြန်မာပိုင်းအစီအစဉ်တွေကို Washington DC ကနေတိုက်ရိုက်တင်ဆက်နေပါတယ် VOA American တန်ရဲ့ရုပ်တံထုတ်လွှင့်မှုတွေကိုနေ့စဉ်24နာရီပတ်လုံးဖမ်းယူကြည့်ရှုနိုင်ပါပြီလူမှုမိတ်ဆွေရုပ်တံလိုင်းကနေနေ့စဉ်24နာရီရုပ်မြင်သံကြားထုတ်လွှင့်မှုအဖြစ် VOA American တန်နဲ့ RFA လွတ်လပ်တဲ့အာရှအသံမြန်မာဘာသာအစီအစဉ်တွေကို American ပြည်အောင်စု Washington မြို့တော်ကနေအချိန်ပြည့်ထုတ်လွှင့်တင်ဆက်ပေးနေတာပါမြန်မာနိုင်ငံရဲ့နောက်ဆုံးရသတင်းတွေအပြင်အာရှဒေသနဲ့ကမ္ဘာတစ်လောကအချိန်နဲ့မျှဖြစ်ထွန်းမှုသတင်းမှန်တွေအပတ်စဉ်ကဏ္ဍတွေနဲ့နိုင်ငံရေးသကဝိုင်းအစီအစဉ်တွဲဆုံမြန်မြန်ကန်တို့ကိုကြည့်ရှုကြရမှာပါလူရုမိတ်ဆွေရုပ်တံလိုင်းကိုဖမ်းယူကြည့်ရှုခြင်းနဲ့ဆိုရင် YouTube Chat 70B Asia Bin Juru Channel 101ဒါမှမဟုတ် Thaicom 6 Juru Channel 123တို့ကနေဖမ်းယူကြည့်ရှုနိုင်ပါတယ်။ Juru ဖမ်းယူမှုအသေးစိတ်အချက်အလက်ကို VOA မြန်မာပိုင်းအင်တာနက်စာမျက်နှာနဲ့ VOA မြန်မာ Facebook စာမျက်နှာတို့မှာဖော်ပြထားပါတယ်ရှင်။မြန်မာနိုင်ငံကပရိသတ်တွေစီသတင်းမှန်တွေပို့ပေးနိုင်မှု
လူရုမိတ်ဆွေအရောက်လာခဲ့ပါတယ်နော်ဗုဒ္ဓဘုနေ့နေနဲ့ခင် VOA မြန်မာပိုင်းအစီအစဉ်ကိုဆက်လက်တင်ဆက်နေပါတယ်မြန်မာစံတော်ချိန်နေနဲ့6နာရီခွဲပါပြီရှင်ဒီ VOA မြန်မာပိုင်းကတင်ဆက်နေတဲ့အစီအစဉ်တွေနဲ့ပတ်သက်လို့ဝေဖန်အကြံပေးကြဖို့လည်းဖိတ်ခေါ်ပါတယ်အခုဒုတိယပိုင်းနာယီဝက်မှာဆက်လက်တင်ဆက်မယ့်အပတ်စဉ်ကဏ္ဍတစ်ခုမှာတော့အနာသိမိရဆိုပြီးတော့မှကျွန်တော်တို့ဒီမှာတော့ကြည်လန့်စားစားပေါ့ဗျာနေရာတင်ရသွားလာတာကြောက်ကြောက်နေနေနေရတာပေါ့ကျွန်တော်တို့တောင်သူတွေကလေယာဉ်ရေသိမ်းချိန်တဲ့ခါကျတော့ရေသိမ်းနေစက်ကြောင်းနေလာတယ်ဒါကတော့စိုးရိမ်ထိတ်လန့်မှုတွေနဲ့နေထိုင်နေကြရတဲ့ရောဒေတာဂန်တွေရဲ့အခြေအနေအကြောင်းဆက်သွေးမေးမြန်းထားတဲ့အင်္ဂါညဆွေးနွေးခန်းအစီအစဉ်ကိုတင်ဆက်တဲ့အခါမှာအပြည့်အစုံနားဆင်ရဖို့ရှိပါတယ်တခါအမေရိကန်နိုင်ငံကြီးအကြောင်းတည်ကောင်းစရာအစီအစဉ်ကိုလည်းတင်ဆက်မှာပါအခုတော့နိုင်ငံတကာသတင်းလွှာတစ်ပုဒ်ကိုကြည့်ကြရအောင်ပါရှင်တရုတ်နိုင်ငံနဲ့ဆိုင်တဲ့ဒီဩစတြေးလျရဲ့လက်ရှိမူဝါဒတွေဟာလွဲချော်တဲ့ဆုံးဖြတ်ချက်တွေသာဖြစ်ပြီးတော့တိုင်းပြည်ဖွံ့ဖြိုးတိုးတက်ရေးလှုပ်ဆောင်ရမှာအယူအဆလွဲနေတယ်လို့ဝန်ကြီးချုပ်ဟောင်းပေါ်လ်ကီတင်ကဝေဖန်လိုက်ပါတယ်ဖီလ်မာစီယာဆစ်ဒနီမြို့ကပေးပို့ထားတဲ့သတင်းကိုကိုညံဝင်းအောင်ကပြောပြမှာပါရှင်ပေါ်လ်ကီတင်ဟာ1991ကနေ96ခုနှစ်ကြားဩစတြေးလျရဲ့ဝန်ကြီးချုပ်အဖြစ်တာဝန်ယူခဲ့သူပါအင်ဒိုပစိဖိတ်အိမ်နီးချင်းနိုင်ငံတွေနဲ့နှွေးထွေးတဲ့ဆက်ဆံရေးကိုမြင့်တင်ဖို့သူအစိုးရသက်တမ်းတစ်လျှောက်အလေးထားခဲ့သူလည်းဖြစ်ပါတယ်။ဩစတြေးလျနဲ့အကြီးအမားဆုံးကုန်သွယ်ပွဲဖြစ်တဲ့တရုတ်နိုင်ငံအပေါ်လက်ရှိဩစတြေးလျအစိုးရရဲ့ဆက်ဆံပုံတွေကိုလည်းပြီးခဲ့တဲ့ရက်ပိုင်းအတွင်းကမ်ဘရာမြို့သတင်းနောက်ကလပ်မှာလုပ်တဲ့သတင်းစာရှင်းလင်းပွဲမှာဝန်ကြီးချုပ်ဟောင်းကီတင်ကဝေဖန်သွားပါတယ်။တရုတ်နဲ့ဆက်ဆံရေးမှာပထဝီနိုင်ငံရေးအငင်းပွားမှုဟွာဝေးကုမ္ပဏီကိုဩစတြေးလျရဲ့ 5G ဆက်သွယ်ရေးကွန်ရက်မှာလုပ်ပန်ခွင့်တားမြစ်ခဲ့တာစတဲ့ကမောက်ကမနိုင်တဲ့ဂိုင်းတွယ်မှုရှိခဲ့ပြီးတရုတ်နိုင်ငံဝူဟန်မှာစတင်ခဲ့တဲ့ COVID-19 ရောဂါပိုးကိစ္စကိုလွတ်လပ်တဲ့စုံစမ်းမှုလုပ်ဖို့ဩစတြေးလျနိုင်ငံကစတင်တောင်းဆိုခဲ့တာမျိုးတွေရှိပါတယ်အကျိုးဆက်အဖြစ်ကြောင်မီသွေးနဲ့ဝိုင်းအပါဝင်ဩစတြေးလျကထုတ်တဲ့အရေးပါတဲ့သွင်းကုန်တွေကိုတရုတ်ကတားမြစ်ခဲ့ပါတယ်နိုင်ငံကြားအငင်းပွားမှုတွေရှိပေမဲ့ဩစတြေးလျဟာတရုတ်နဲ့ကောင်းမွန်တဲ့အရက်ဖက်ဆက်ဆံရေးရှိသင့်တယ်လို့ကီတင်းကတိုက်တွန်းပါတယ်ဒေတာရင်းကိစ္စမှာထိုင်ဝမ်အရေးနဲ့ပတ်သက်လို့စီးရီးနီလန်းနောက်ကိုလိုက်ဖို့မသင့်တဲ့အကြောင်းထိုင်ဝမ်ဟာဩစတြေးလျအတွက်အရေးပါတဲ့အနေအထားမှာမရှိကြောင်းသူကပြောပါတယ်ဒါ့အပြင်အမေရိကန်ဗြိတိန်ပါဝင်တဲ့ AUKUS မဟာမိတ်အဖွဲ့အောက်မှာရင်းငုတ်သင်္ဘောမှာယူတည်ဆောက်မဲ့အစီအစဉ်ကိုလည်းကီတင်းကဝေဖန်ပါတယ်ရင်ခုတင်မော်ရီပီးစည်းချိန်လောက်မှာနီးပညာအရခင်းနောက်ကြနေလိမ့်မယ်လို့သူကထောက်ပြပါတယ်။ Light submarines against China when we get the submarines in 20 years time. တရုတ်ကိုထိန်းချီဖို့ရင်ခုတင်မော်စစ်စင်မှာတာကနောက်နှစ်20ဒီရင်ခုတင်မော်ရီတိဆောက်ပြီးချိန်ကျရင်ဘယ်လိုမှတရားမှုစီတော့မှမဟုတ်ပါဘူး။ Alan Jingle ဟာဝန်ကြီးချုပ်ဟောင်းပေါ်ကီတင်ရဲ့အကြီးတန်းအကြံပေးဖြစ်ခဲ့တယ်လို့ထောက်လန်ရေးအဖွဲ့အကြီးကဟောင်းလင်းဖြစ်ပါတယ်။ပေါ်ကီတင်ဟာတရုတ်နဲ့ပြဿနာနည်းရေးကိုတကယ်လွတ်လားသူဖြစ်တယ်လို့ဂျင်ဂဲက ABC သတင်းဌာနကိုပြောခဲ့ပါတယ်။ He's right that the relationship between Australia and China at the moment has never been worse. ပြောတာမှန်ပါလေ။တရုတ်နဲ့ Australia နှစ်နိုင်ငံကြားတန်တမန်ဆက်ဆံရေးထူထောင်ခဲ့တဲ့ချိန်ကစလို့အခုအချိန်လောက်ဆက်ဆံရေးဆိုးဝါးနေတာမျိုးအရင်ကမရှိခဲ့ပါဘူး။နောက်ပြီးလက်ရှိအစိုးရဟာတရုတ်နဲ့ပတ်သက်လို့နှံ့နှံ့ဆက်ဆက်နားလည်ထားမှုမရှိဘူးလို့ကီတင်ထောက်ပြတဲ့အချက်ဟာလည်းမှန်ပါတယ်လက်ရှိဩစတြေးလျဝန်ကြီးချုပ်စကော့မော်ရင်ဆင်ကတော့ကီတင်ရဲ့ဝေဖန်ချက်တွေနဲ့ပတ်သက်လို့တုံ့ပြန်တာမရှိသေးပါဘူးဒါပေမဲ့ဝန်ကြီးချုပ်ဟောင်းရဲ့သုံးသပ်ချက်တွေဟာခင့်နဲ့မလျော်ညီတော့ဘူးလို့လွှတ်တော်အမတ်ဂျိမ်းစ်ပက်ဒါဆင်ကပြောပါတယ်ဩဂတ်မဟာမိတ်နိုင်ငံတွေကသာဩစတြေးလျရဲ့အကျိုးစီးပွားကိုလိုလားပြီးဒေသတွင်းလုံခြုံမှုကိုမြင့်တင်ရလိမ့်မယ်လို့ဝန်ကြီးချုပ်မော်ရင်ဆင်ကအရင်ကတည်းကပြောထားခဲ့ပူပါတယ်ခင်ဗျာရန်ဝေးအောင်ပါရှင်ဆက်လက်ပြီးတော့နီးပညာနဲ့ပတ်သက်တဲ့သတင်းလွှာတစ်ပုဒ်ကိုတင်ဆက်မှာပါနီးပညာအင်ဂျင်နီယာတွေကတော့ကရိယာတွေကိုလက်တွေနဲ့စေခိုင်းရာကနေစိတ်နဲ့ထိန်းချုပ်စေခိုင်းဖို့အထိစမ်းသပ်လှုပ်ဆောင်နေကြပါပြီအခြားတစ်ဖက်မှာလည်းတိုးတက်လာနေတဲ့နီးပညာတွေနဲ့ပဲပျက်စီးလာနေတဲ့သဘာဝပတ်ဝန်းကျင်ကိုထိမ့်သိမ့်ပြုပြင်ဖို့စော်ဩနေကြပါတယ်။နီးပညာရဲ့လာရတစ်ခုအနေနဲ့ဗြိတိရှ်ကာကွယ်ရေးဒီနီးပညာကုမ္ပဏီတစ်ခုကဒရုန်းယာဉ်ငယ်ကိုစိတ်နဲ့ထိမ့်ချုပ်ပြန်သန်းနေတဲ့အကြောင်းကိုအောင်မြတ်သူကတင်ပြမှာပါရှင်။ဝေထိန်ကရိယာမပါပဲဒရုန်းယာဉ်ငယ်ကိုစင်တက်လက်ပတ်ပြန်သန်းစေတာပါ။ရှိက laptop computer ကိုလည်းအတွေးတွေနဲ့ထိန်းချုပ်စေခိုင်းနေတာပါ
ဒီနည်းပညာသစ်ကိုဗြိတိရှားကာကွယ်ရေးနဲ့လုံခြုံရေးဆိုင်ရာလုပ်ငန်းကုမ္ပဏီတစ်ခုဖြစ်တဲ့ Electronic Killon လို့အမည်ရတဲ့ Atra Electronics ကဖွံ့ဖြိုးတိုးတက်လာအောင်ပြုလုပ်နေတာလည်းဖြစ်ပါတယ်။ Drone ရင်ငယ်နဲ့အုံနောက်အာယုံခံကိရိယာတွေကိုတော့ဈေးကွက်ထဲမှာအရင်ကတည်းကရရှိနိုင်ခဲ့ပြီး Atra Electronic ကဒီကိရိယာနှစ်ခုကိုပေါင်းစပ်ပြီးအသုံးပြုမဲ့ Software တစ်ခုကိုဒီဇိုင်းရေးဆွဲလိုက်တာပါ။ကွန်ပျူတာမှာ webcam ပါပေမဲ့လည်းဒီကင်မရာဟာ laptop သုံးဆွဲသူကိုရိုက်ယူဖို့မဟုတ်ပဲသူ့ရဲ့စိတ်ကိုဖတ်ဖို့သာဖြစ်ပါတယ်။ကွန်ပျူတာသမားရဲ့ဥကောင်းမှာတက်ဆင်ထားတဲ့အုံနောက်အာယုံခံကိရိယာတွေကတဆင့် drone ကိုညွှန်ကြားမဲ့စိတ်ရဲ့စက်ဝန်းတွေကိုသာကင်မရာကဖမ်းယူပါတယ်။ကုမ္ပဏီရဲ့မြေပြင်စနစ်နည်းပညာဆိုင်ရာအရာရှိချုပ်တိုနီ white ကသူတို့ဖန်တီးထားတဲ့အချက်ပြနမိတ်ပုံတချို့နဲ့ပတ်သက်ပြီးတော့အခုလိုရှင်းပြပါမယ်။ So what happens is that we create some icons, we call them tags, and they have a ဒါကိုခင်ဗျားစိုက်ကြည့်လိုက်တာနဲ့မျက်လုံးတွေကထူးထူးခြားခြားတုံ့ပြန်မှုပြုလုပ်လာမှာဖြစ်ပါတယ်။အုံနောက်ရဲ့အနောက်ဖက်ချမ်းမှာရှိတဲ့အမြင်ပိုင်းဆိုင်ရာအစိပ်ပိုင်းကနေထုတ်လွှတ်လိုက်တဲ့အချက်ပြမှုကိုမျက်စိကတဆင့်တုံ့ပြန်စေတာပါ။အုံနောက်ကနေမျက်လုံးကိုဖြတ်ပြီးထွက်လာတဲ့အချက်ပြမှုတွေကိုအာရုံခံပြီးကျဖို့ဖမ်းယူဖို့ဒီကင်မရာကိုပြုလုပ်ထားပါတယ်အချက်ပြပြီးဆိုတာနဲ့ကျွန်တော်တို့ဖမ်းယူလိုက်တယ်ဒီအချက်ပြမှုကဘာကိုဆိုလိုတာလဲဆိုတာကျွန်တော်တို့နားလည်ပါတယ်ဒီလိုအချက်ပြမှုအမျိုးမျိုးကိုအမိန့်ပေးထိန်းချုပ်မှုတွေအဖြစ်ပြောင်းလဲပေးလိုက်တာပါကွန်ပျူတာဖန်သားမြင့်ပေါ်မှာစုစုပေါင်းစက်ဝိုင်း၄ခုရှိပါတယ်အကြီးနှစ်ခုက drone ရင်အစင်းတက်အတွက်ဖြစ်ပြီးတော့အသေးနှစ်ခုကတော့ဘယ်ညာလှည့်ဖို့အတွက်ဖြစ်ပါတယ်ဒီနည်းပညာရဲ့အားသာချက်ကစစ်သားတွေအတွက်လက်ကိုအသုံးပြုရတာနည်းသွားစေပါတယ်ဒီကိရိယာကိုယူဆောင်သွားခြင်းအပြင်စစ်သားတွေအနေနဲ့တစ်ချိန်လုံးသူတို့ရဲ့လက်တွေကိုလက်နက်ပေါ်မှာပဲရှိနေစေပြီးတခြားကိရိယာတွေကိုထိန်းချုပ်စေခိုင်းရမှာအဆင်ပြေတယ်လို့ White ကဆက်ပြောသွားတာပါဒီကိရိယာပုံစံငယ်ကိုအုံနောက်သိပ်ပံဆိုင်ရာကုမ္ပဏီတစ်ခုဖြစ်တဲ့ Neuro 8နဲ့အတူပူးပေါင်းပြီးတော့ဒီဇိုင်းရေးဆွဲခဲ့တာပါကုမ္ပဏီထူထောင်သူ Kelly K ဟာ Ultra Electronic ရဲ့ဝန်ထမ်းတွေကိုသင်ပေးနေတာဖြစ်ပြီးအခုစီမံကိန်းကနေ drone ထိန်းချုပ်မောင်းနှင်သူတွေကိုအထောက်ပံ့ရစေမယ်လို့ဆိုပါတယ် So what happens is that having gone through the training the organization ဒီတင်နာကနေဘာတွေဖြစ်လာမလဲဆိုတော့အဖွဲ့အစည်းတွေအနေနဲ့တူချင်းစီကိုကောင်းကောင်းနားလည်လာသလိုအုံနောက်နဲ့ခနာကိုဘလို့ဆက်သွယ်ကြလဲဆိုတာကိုလည်းကောင်းကောင်းနားလည်လာစေပါတယ်ဤပညာကိုကောင်းကောင်းအသုံးချခြင်းအပြင်လူသားတွေအနေနဲ့စွမ်းဆောင်ရည်တိုးတက်လာသလိုပဲတိမှုဝန်ထုပ်ဝန်ပိုးကိုလည်းလျှော့ချနိုင်တယ်ဆိုတာကိုဒီတင်နာတွေကပြသနိုင်ခဲ့ပါတယ်စင်မြင့်ဘောကပရိသတ်ရှိမှာဒီ drone ရင်းကိုအရင်တုန်းကတခါမှမသုံးဘူးသူတယောက်ကမောင်းခဲ့တာပါ2မိနစ်လောက်စံကိုက်လှုပ်ဆောင်ပြီးပြီဆိုရင်တော့ pilot အစ်စ်တယောက်အနေနဲ့ဒီ drone ရင်းကိုဆင်းတာတက်တာဝေးဝိုက်တာစသဖြင့်ထိန်းချုပ်မောင်းနေနိုင်ပါပြီ Atra Electronic Company အတွက်တော့ဒီ software ကိုအဆုံးမရှိအောင်ပဲအသုံးချနိုင်ပါတယ်ဤပညာကိုပုံစံမျိုးစုံအသုံးချနိုင်တာမို့ nuclear database စက်ရုံလိုမျိုးလုံခြုံတဲ့နေရာတစ်ခုကနေထိန်းချုပ်ပြီးမောင်းသူမဲ့ယင်တွေကိုမောင်းနဲ့အမိတ်ပေးနိုင်မလားဆိုတာကျွန်တော်တို့မသိနိုင်ဘူးလို့ White ကဆိုပါတယ်။ဒီပြပွဲရုံရဲ့အပြင်ဘက်မှာတော့တဘာဝပတ်ဝန်းကျင်ဆိုင်ရာတက်ကြွလှုပ်ရှားသူတစုကဆိုင်းပုတ်တွေကြွေးကြော်တဲ့အနေနဲ့စုယုံဆန္ဒပြနေပါတယ်။သူတို့အဖွဲ့ကိုမျိုးတုံးပြောက်ွယ်မှုတားဆီးရေးတပုံအဖွဲ့လို့တော့အမည်ပေးထားပါဗျ။ကဘာကြီးကိုကုစားဖို့သင်တို့တက်ကြွတဲ့ဤပညာကိုအသုံးချပေးပါ။ဥဒုရာသီရိုးရင်းမှုကိုသင်တို့ရဲ့ဤပညာနဲ့ဖြည့်ရှင်းပေးပါ။စတဲ့ဆိုင်းပုတ်တွေကိုကင်ဆောင်ပြီးတော့ငြိမ်းချမ်းစွာဆန္ဒပြနေတာပါ။White ကတော့လုံခြုံရေးဆိုင်ရာကိစ္စရပ်တွေအပေါ်မှာနိုင်ငံရေးသမားတွေကဆုံးဖြတ်ပေးရမှာဖြစ်ပြီးသူတို့လိုအင်ဂျင်နီယာတွေအဖို့ကစစ်သားတွေကသူ့အလုပ်သူလုပ်နိုင်မှုဤပညာပိုင်းကနေဖန်တီးပေးရမယ်လို့အခုလိုဆိုပါတယ် So and I'm not a politician I'm an engineer I'm a technologist So ကျွန်တော်နိုင်ငံရေးသမားမဟုတ်ပါဘူးဤပညာပိုင်းအင်ဂျင်နီယာပါကျွန်တော်အမြင်ကသိတဲ့အတိုင်းပါပဲလူသားတွေရှိနေသမျှစစ်ပွဲတွေကတော့ရှိနေမှာပါစစ်တိုက်ဖို့ကျွန်တော်အမိန့်မပေးနိုင်ပါဘူးကျွန်တော်အလုပ်ကစစ်တိုက်ဖို့လစာပေးထားတဲ့သူတွေကိုသူတို့အလုပ်သူတို့အကောင်းဆုံးလုပ်နိုင်အောင်တေးကြစေတာပဲဖြစ်ပါတယ်ကျွန်တော်တို့လုပ်ပေးနိုင်တာဒီလောက်ပါပဲနိုင်ငံရေးသမားတွေကဆုံးဖြတ်ချက်တွေချရတာပါကျွန်တော်တို့ကသူတို့ရည်မှန်းချက်အောင်မြင်ဖို့အကောင်းဆုံးအခွင့်အလမ်းတွေပေးတာမျိုးလောက်ပါပဲစိတ်နဲ့ထိန်းချုပ်မောင်းနှင်တဲ့အလားတူဤပညာမျိုးကိုပဲအသုံးပြုပြီး Mercedes Car Company ကလည်း IAA Mobility 2021ဆိုတဲ့ကားပြပွဲကို Munich မြို့မှာပြသခဲ့ပါတယ်ကုမ္ပဏီတချို့ဆိုရင်ဒီနီးပညာပိုင်းကိုတော်တော်လေးစိတ်ဝင်စားမှုပြတယ်လို့ White ကဆိုပါတယ်။လူတွေရဲ့ကိုယ်မှာဝတ်ဆင်ပြီးခိုင်းစေလို့ရတဲ့နီးပညာဝတ်စုံကိုစစ်ပွဲတွေထဲမှာသွားစမ်းကြည့်ဖို့နောက်နှစ်ထဲမှာသူရည်မှန်းထားတယ်လို့လည်းဆိုပါတယ်။အနာဂတ်မှာဒီနီးပညာဟာအခုအသုံးပြုနေကြတဲ့ငကြက်တွေလိုပဲလူတွေစီကိုပေါင်းစည်းဝင်ရောက်လာမှာပါ။
ဝိုက်ကတော့ဆယ်နှစ်တွင်လူတွေရဲ့နေစဉ်ဘဝတွေတဲကိုဒီလိုစိတ်နဲ့ထိန်းချုပ်စေခိုင်းတဲ့နည်းပညာတွေရောက်ရှိလာမယ်လို့ခန့်မှန်းထားပါရခင်ဗျာကိုအောင်မြတ်သူပါရှင်မကြခင်မိနစ်ပိုင်းအတွင်းမှာတော့ဗုဒ္ဓဘုနေ့နေ့နဲ့ခင်တင်ဆက်နေတဲ့အပတ်စဉ်ကဏ္ဍတွေကိုကြည့်ရှုနားဆင်ကြရမှာပါ VOA American တန်ရဲ့ရုပ်သံနဲ့ရေဒီယိုထုတ်လွှင့်မှုတွေကိုနေ့စဉ် American ပြည်အောင်စု Washington မြို့တော်ကနေဓာတ်ရိုက်ထုတ်လွှင့်တင်ဆက်ပေးနေပါတယ်ဂျိုရုဖန်ယူမှုနဲ့ line to meter တို့အပြင်ကျမတို့ VOA မြန်မာပိုင်းအင်တာနက်စာမျက်နှာဖြစ်တဲ့ bamis.voanews.com မှာလည်းကြည့်ရှုနားဆင်နိုင်ပါတယ်။ VOA မြန်မာအင်တာနက်စာမျက်နှာကိုဝင်ကြည့်လို့မရရင်တော့တခြားနောက်နည်းလမ်းတွေနဲ့လည်းဝင်ကြည့်လို့ရပါတယ်။အဲဒီနောက်ထပ်နည်းလမ်းတွေကိုရဖို့ဆိုရင် siphon link bit.ly/36fapfe နဲ့ nlink ဖြစ်တဲ့ nlink.com/download ဆိုတဲ့ website ဆောင်မှာ application ရယူနိုင်ပါတယ်နော်။VOA American တန်ရဲ့ရုပ်သံနဲ့ရေဒီယိုထုတ်လွှင့်ချက်တွေကိုမြန်မာပြည်သူတွေစီအရောက်ပို့ပေးနိုင်မှုအစီအမဲကြိုးပမ်းနေပါတယ်ရှင်ဆက်လက်ပြီးတော့ American နိုင်ငံရေးအကြောင်းတည်ကောင်းစရာအစီအစဉ်ကိုတင်ဆက်မှာပါ American ပြည်ထောင်စုမှာဆဆအရာရာကုန်စည်နှုန်းတွေတက်နေတာကြောင့်ဒီလိုအခြေအနေကိုကူစားဖို့သမ္မတဂျိုးဘိုင်ဒန်ကသူ့ရဲ့ဒီအသုံးစရိတ်အစီအစဉ်ကိုလွှတ်တော်ကအတည်ပြုပေးနိုင်အောင်ကြိုးစားနေပါတယ်။ကုန်စည်နှုန်းမြင့်မားလာတာကြောင့်သမ္မတရဲ့ကင်တွယ်ဆောင်ရွက်ပုံနဲ့ပတ်သက်လို့လူထုရဲ့သဘောထားစစ်တမ်းတွေမှာလည်းကျဆင်းလာနေတာပါ။ Michelle Queen ပေးပို့ထားတဲ့သတင်းကိုကိုအောင်ကတင်ပြမှာပါရှင်။ COVID ကရောဂါကိုတိုင်းတာတစ်ခုအထိထိချုံနိုင်ပြီးအမေရိကန်စီးပွားရေးပုံမှန်ပြန်လည်ပတ်ဖို့ကြိုးစားနေချိန်မှာပဲစားတောက်ကုန်ဓာတ်ဆီအင်ဈေးကအစဈေးနှုန်းတွေတက်လာနေတာပါ Well inflation is high ဒီပုံပွားမှုမြင်မာလာတာဟာအမေရိကန်တွေရဲ့နေစဉ်လူနေမှုဘဝနဲ့သူတို့ရဲ့သဘောထားအမြင်တွေပေါ်တက်ရောက်မှုတွေရှိနေပါတယ်ကုန်စည်နှုန်းတွေအခုလိုတက်လာတာဟာကာယောဂါကာလအလွန်လူတွေလုပ်ငန်းခွင်ပြန်ဝင်ရောက်လာတာကနေရက်ခတ်မှုဖြစ်တယ်လို့ဘိုင်ဒန်အစိုးရကပြောပါတယ်ဒီလိုအခြေအနေမှာဒီမိုကရက်တစ်အစိုးရပြုထားတဲ့ရာသီဥတုဖောက်ပြန်ပြောင်းလဲမှုနဲ့ပတ်သက်ပြီးတော့ထိ ंछ ုပ်ဖို့ကိစ္စရပ်တွေပါဝင်တဲ့1 trillion ပမာဏအသုံးစည်းကိုအတည်ပြုပေးဖို့ဟာအရေးကြီးကြောင်းလဲအင်ဂျီရောကထောက်ပြပါတယ် We want to improve the productivity ကုန်စည်နှုန်းတွေကျဖို့ဆိုရင်ထုတ်လုပ်မဲ့အင်အားပိုလိုအပ်နေပါတယ်လုံးလုံးမဲ့လုံသားအင်အားအခုလက်ရှိထက်ပိုလိုအပ်ပါတယ်ဒီမိုကရက်တစ်ရဲ့ဒီအစီအစဉ်ဟာအကုန်ကြများပြီးတော့ငွေကြေးဖောင်းပွားမှုဖြစ်ပေါ်စေလိမ့်မယ်ဆိုပြီး Republican တွေကသဘောမတူပါဘူး The reason I think prices are going to go way ကုန်စည်နှုန်းတွေတက်တဲ့အကြောင်းရင်းကတော့စွန့်အင်တဲ့ရာသီဥတုဆိုင်ရာကိစ္စတွေကိုဥပဒေနဲ့ထည့်သွင်းပြဋ္ဌာန်းလိုက်တာကြောင့်လို့ထင်ပါတယ်အဲ့လိုလှုပ်တာကြောင့်လာမယ့်နှစ်တွေမှာအမေရိကန်တွေဟာသူတို့အိမ်တွေသုံးတဲ့စွမ်းအင်ကားတွေလောင်းစားစီစားသောက်ကုန်အားလုံးဈေးတက်တာကိုရင်ဆိုင်ရပါလိမ့်မယ်။ကုန်စည်နှုန်းတွေတက်လာတာကြောင့်သမ္မတဘိုင်ဒန်ရဲ့ကင်တွေဆောင်ရွက်ပုံတွေကိုအမေရိကန်39ရာခိုင်နှုန်းကသာထောက်ခံကြောင်း Washington Post နဲ့ ABC ရုပ်သံကကြောက်ယူတဲ့လူမှုစစ်တမ်းကဖော်ပြပါတယ်တင်ဆက်နေတဲ့အမေရိကန်နိုင်ငံရေးအကြောင်းတည်ကောင်းစရာအစီအစဉ်ပါရှင်။ကျမတို့အခုဒီ VOA မြန်မာပိုင်းကတင်ဆက်နေတဲ့နက်နက်ခင်းအစီအစဉ်ကိုဒီမြန်မာစံတော်ချိန်နက်နက်6နာရီကနေ9နာရီထိဓာတ်ရိုက်ထုတ်လွှင့်နေသလိုဒီအစီအစဉ်ကိုမြန်မာစံတော်ချိန်နက်နက်8နာရီကနေ9နာရီမှလည်းပြန်လည်ထုတ်လွှင့်ပေးနေပါရရှင်။ဒီလိုင်းတိုမီတာ3249တို့အပြင်လိုင်းလက်မီတာ190 kHz 1905တို့ကနေဖမ်းယူနားဆင်နိုင်ပါတယ်။ဒါအပြင်ဒီ VOA မြန်မာပိုင်းကတင်ဆက်နေတဲ့ရေဒီယိုအချိန်နဲ့တပြေးညီ Facebook စာမျက်နှာဖြစ်တဲ့ VOA Burmese News ကနေလည်းတင်ဆက်နေပါတယ်ရှင်။အခုတော့အင်္ဂါညဆွေးနွေးခန်းအစီအစဉ်ကိုကြည့်ရှုနားဆင်ကြရအောင်ပါ။မကွေးတိုင်းရောနယ်ဘက်ကတောင်သူအများစုဖြစ်တဲ့ဒေသခံတွေအနေနဲ့ဆရာနာတင်ပြတဲ့နောက်ပိုင်းမှာကိုယ်လုပ်ငန်းတွေကိုစိတ်အေးချမ်းသာစွာမလုပ်နိုင်တော့ဘဲစိုးရိမ်ထိတ်လန့်မှုတွေနဲ့နေထိုင်နေကြရတယ်လို့ဒေသခံတအုပ်ဖြစ်တဲ့ဥခင်မောင်သိန်းက VOA ကိုပြောပါရယ်ရောနယ်ဘက်မှာခိုးလုံနေကြတဲ့အိုးအိမ်ဆွန့်ခွာထွက်ပြေးရသူတွေအတွက်အစောပိုင်းကရထားတဲ့ရိတ်ခါအဝတ်အထည်စတာတွေနဲ့ရှင်သန်နေကြရပြီးအခုချိန်မှာရင်းတွေသွာလာလို့မရတော့တဲ့အတွက်နောက်ထပ်အကူအညီတွေမရနိုင်တော့ဘူးလို့လည်းဥခင်မောင်သိန်းကပြောပါရယ်ကိုကျော်ကျော်သိန်းကဆက်သွယ်မေးမြန်းထားပါရရှင်။ဟုတ်ကမောင်သိန်းတို့ဂျော့ဒေတာဘက်မှာကမောင်သိန်းကိုယ်တိုင်ကလက်ရှိကိုမွေးပြီးတော့ကြီးပြင်းခဲ့တဲ့ဒေတာမှာလက်ရှိရှိနေသူဆိုတဲ့အခါကျတော့ဥကမောင်သိန်းနဲ့ကျွန်တော်နဲ့အခုလက်ရှိစကားပြောနေတဲ့အခြေတနင်္လာနေ့ပေါ့နော်ဒီကနေ့တနင်္လာနေ့မှာဥကမောင်သိန်းတို့ပဲအခြေအနေဘယ်လိုရှိပါသလဲခင်ဗျ။
ကျွန်တော်တို့ရှိရတဲ့ရှင်တွေကတော့ဒီမှာကတော့အာနာသိမီယာစာပြီးတော့မှကျွန်တော်တို့ရှင်မှာတော့ကြည်လန့်စာသားပေါ့ဗျာနေရာတင်ရသွားလာတာကြောက်ကြောက်နဲ့နေရတာပေါ့ကျွန်တော်တို့တောင်သူတွေကလေယာဉ်ရေသိမ်းချိန်တဲ့ခါကျတော့ရေသိမ်းတယ်ဆက်ကြောင်းနဲ့လာတယ်အဲဒါဆိုပြီးကြလွတ်ကြဒီလိုလေးနေရတာပေါ့လေညရကြညရကြတော့လေးပါတိတ်ဆိတ်လို့အတန်တော့မကြတော့ပါဘူးဒီလိုမျိုးရှင်နေကြတော့လေဟုတ်ကဲ့ကျောမျိုးပေါ်မှာအခုလက်ရှိနေထိုင်သူရှိပါသေးလားဟုတ်ကဲ့ဟုတ်ကဲ့ရှိပါသေးတယ်ရှိပါသေးတယ်ဘလူများနေထိုင်နေကြပါတယ်ဥက္ကမောင်သိအဲခုနေချိန်မှာကတော့ကျွန်တော်တို့လေယာဉ်ရေသိမ်းချိန်ဆိုတော့ကကြတော့အဲလေယာဉ်လုံငန်းကွင်စပါးကြီးတွေသိမ်းလိုက်စပါးသိမ်းတဲ့အချိန်ပေါ့ရာခုနေချိန်ကကြတော့လေတနစ်စာဟုတ်ကဲ့ဝန်စာလေးဖုန်လုံးရေးတာသိမ်းရသိမ်းရတဲ့အချိန်ပေါ့ခုနေချိန်ကတော့ဟုတ်ကဲ့ဥက္ကမောင်သိန်းတို့ဒီရောဒေတာပတ်ဝန်းကျင်မှာဒီပြောရရင်တော့အိုးအိမ်ပြစ်ပြီးတော့စွန့်ပြီးတော့ကိုယ့်ရေကိုယ်ကိုယ်မှာမနေရဲလို့ထွက်ပြေးလာကြတဲ့ဒီဆေးဘေးဒုက္ခတဲ့စခန်းနေရှိတယ်လို့ကျွန်တော်သိထားပါတယ်ဆိုတော့စခန်းဘယ်နှခုလောက်များရှိပါသလဲဥက္ကမောင်သိန်းစခန်းကကျွန်တော်တို့6ခုလောက်ရှိတယ်ဗျာဆောင်းမြင်နေပါကျွန်တော်လူဦးရေအနေနဲ့ဆိုရင်ဟုတ်လူဦးရေအနေနဲ့ဆိုရင်ကျွန်တော်တို့ရှိမှာဆိုရင်တော့အဲထောင်ကနားမှာရှိမှာပေါ့ဗျာကနေအကန့်နဲ့ဝေးရခါကြတော့ကျတော့အဲ့လိုပဲခံမှတ်မိတယ်ဗျအဲ့လူတွေဘလူများနေစတူကနေထိုင်နေကြတယ်လေဥက္ကမောင်သိန်းသူတို့အတွက်အစားစရာဟလာယာတိကုဒ္ဒံကကာဝယ်ဖို့အမိုးကအဝတ်အထည်စသည်အားဖြင့်အဲ့လူလိုလိုအပ်တဲ့ပစ္စည်းတွေကိုရနေပါရဲ့လားအဲရနေပါရဲ့လားဆိုတဲ့ကျွန်တော်တို့အစောပိုင်းကရထားတဲ့ရစ်ကာတို့အဝတ်အထည်တို့လည်းပဲကျွန်တော်တို့ရှင်းတန်းနေရတာပေါ့ဗျာခုနေချက်ကတော့အတော့လာတွေကလည်းအားလုံးခက်ခဲနေတဲ့အခါကျတော့ဘလုံးမှရဖို့အကွက်လည်းမရှိပါဘူးခုနကတော့ဆိုတော့ဒီကုလသမဂ္ဂအဖွဲ့အစည်းတွေဘက်ကရောအကူအညီပေးတာရှိပါသလားဥက္ကမောင်သိအာနာသိင်္ဂဇာကတော့ကျွန်တော်တို့လမ်းနေကိုင်းလာရေးတွေကျွန်တော်တို့ကောင်းတဲ့ခါတုန်းကတော့ကျွန်တော်တို့ရဖို့ပါတယ်တစ်ခါတော့ကျွန်တော်တို့ရစ်ချတယ်ကျွန်တော်ရဖို့ပါတယ်ဒီစေတိတ်ဆောင်တဲ့အတွက်ပေါ့လေဟုတ်ကဲ့နောက်ပိုင်းကျတော့အာနောက်ပိုင်းကျတော့ခုနကကျတော့ဒီကောင်မှကျွန်တော်တို့ဘာလို့လာလို့မရတဲ့ခါကြတော့ကျွန်တော်တို့ဘာထောက်မှအခုအညီတည်းကျွန်တော်တို့မရတော့ဘူးပေါ့ဗျာဒီဒီနာကကျွန်တော်တို့ဝမ်းကျင်ကပဝမ်းကျင်ကယူရတွေကနေထောက်ပံ့တဲ့ဆန်တို့စီးတို့အဲအဝဲထဲတို့ဒီလိုတော့ပဲကျွန်တော်တို့ရှင်းတန်းနေကြတာပေါ့စီပြီးဆောင်နေရတော့အဲ့ဒါတွေကရောလက်ရှိမှာလုံလောက်ပါသလားလက်ရှိမှာကတော့လုံလောက်တယ်လို့တော့မဟုတ်ဘူးပေါ့ဗျာအသက်ရှင်ရင်းရက်တည်းလို့ပဲကျွန်တော်တို့ကတော့ဒါပေမဲ့ဒီလိုအချိန်ကမျိုးမှတော့ခုကတော့အော်သဘာဝနဲ့ပေါ်နေပြီဆိုတော့ကြတော့အဲဆက်မိတယ်လို့ပဲပြောရမှာပေါ့ဗျာအဲ့ဒါကဘယ်လောက်ထိဟုတ်ကဲ့ဘယ်လောက်အချိန်ကာလဘယ်လောက်ထိကာမိနေနိုင်ပါမလဲအဲအချိန်ကာလဘယ်လောက်အထိလဲဆိုလို့ရှိရင်တော့သူကတော့ဗျာအခုကတော့သဘောနဲ့ပေါ်ပြီဆိုရင်တော့ကျွန်တော်တို့အဲဒီကနေရာကြီးထောက်ပံ့ကြတယ်ဆိုရင်ကျွန်တော်တို့အဲတနည်းနည်းပါတော့ကျွန်တော်တို့ကာမိနေအောင်ကျွန်တော်တို့ဖြစ်နေပါတယ်ဟောဟုတ်ကဲ့ဒီဟုတ်ကဲ့ဟုတ်ကဲ့ဆိုတော့ဥက္ကမောင်သိန်းကျွန်တော်ကိုဒီရောမျိုးရဲ့တခါရောမျိုးပတ်ဝန်းကျင်ဒေသတွေရဲ့အခြေနေစတူကသွားလာနေထိုင်လုပ်ကင်ကြတဲ့အခြေအနေလေးကျွန်တော်ကိုမျက်စိနဲ့မြင်အောင်ပြောပြပေးပါလားဘယ်လိုများနေစတူကနေထိုင်သွားလာလုပ်ကင်နေကြပါသလဲကျွန်တော်ရှိရဒီနောက်ဒေသလူတွေကတော့လေယာဉ်လုံးဝခွင့်နေပဲကြီးလင်းကြတာလုပ်ဝင်စားတော့ကြတာဆိုတော့ဒီအခုနေချိန်မှာတော့ကျွန်တော်တို့ဇဘာသိမ့်မှာပေါ့ဗျာအဲဇဘာတွေရလာမယ်ဇဘာတွေရပြီးကျွန်တော်တို့အဲနေ့တိုင်းကဆိုလို့ရှိရင်တော့ကျွန်တော်တို့တော့ပါလဲရကျွန်တော်ဆောင်းသိနေလို့ခေါ်တော့ပေါ့ဆောင်းသိနေတယ်ကျွန်တော်စက်ကပြုတ်ကြတော့အဲဒီနေ့သမီးဒီနေ့အချိန်ကတော့မျိုးစာ8တိကိုတတိဆိုတဲ့ခါကျော်ကျွန်တော်တို့တော့မယုံနိုင်လဲဟောအောင်မိတယ်လေကျွန်တော်တို့တောင်သူလူအစ်စ်ကတော့တော်တော်ကြီးကြီးမားမားအခက်ခဲပါပဲကျွန်တော်တို့ဘလုံးမဇဘာကသွေးပြီးရင်ကျွန်တော်တို့နောက်တဲ့စိတ်မဲ့သိနေမျိုးတော့ကျွန်တော်တို့စဉ်းစားလို့မရပါဘူးအဲကျွန်တော်တို့ခုလိုမျိုးသဘာဝသိနေတယ်သဘာဝတွေကျွန်တော်တို့သိချင်ရောက်ပြီးသိနေတယ်သိလို့သိတဲ့ပုံမှာကျွန်တော်တို့ကအထူးစစ်တွေရောက်လာတယ်ဘယ်နာရောက်ပြီးဘယ်ရွာတွေရောက်ပြီးဆိုရင်ပြည်ကြလွတ်ကြရတာပေါ့ဗျာဒီကအခုလုံဝကွင်းကိုခဏထားပြီးတော့မှကိုယ်အစ်စ်အန်ဒီကိုအန်ဒီမဖြစ်အောင်ကျွန်တော်တို့ရှောင်ရှားပြီးတော့မှကျွန်တော်တို့သိနေကြတာတော့ကြတော့သွားလာကြတာပေါ့ခုနေကြတော့လဲတော့ညကြလဲတော့ခုမနေ့နေ့ဒီလိုပြေချောင်းနေရောက်လာရင်ဆိုရင်မနေရကြဘူးပေါ့ဗျာအဲ့တော့ပြည်ကြလွတ်ကြအော်ရဝေးကဆွေမျိုးရှိကိုတွားကြလာကြမိစရာတော်တွေမှာတော့ဘော်တွေမှာခိုးကြဒီလိုပေါ့လေဒိုရီနေကြတော့ပေါ့ဂျုံလဲဂျုံွယ်ပြီလေကျွန်တော်တို့ကဒီကိစ္စဟုတ်ကဲ့ဆိုတော့စစ်ကြောင်းနေ
ထိုးစစ်ဆင်တယ်ဆိုတော့သူတို့ကဘာလာလောက်တာလဲဥက္ကမောင်းသိသူတို့ဘာတွေလောက်ကြတယ်လဲသူတို့စိတ်ကြောင်းတွေကဘာလာလောက်တယ်ဆိုရှင်သူတို့တော်လိုင်းရုပ်ပေါ်ရဲပေါ်တွေကိုလာရှာတယ်လို့ပဲကျွန်တော်ပဲနားလဲတယ်ကြာအဲ့လိုပဲသိနေတယ်ကျွန်တော်စိတ်ထဲကတော့အဲ့ဒီလိုလာရှာတဲ့အခါမှာဒိတာကန်တွေပေါ့လေဟလာရတ္တူရတ္တာဒိတာကန်တွေကြုံတွေ့ရတာတွေကရောဘယ်လိုများရှိတယ်လို့ကမောင်သိကိုထိုင်တိထားပါတယ်လေအဲဒီလိုလာရှာတဲ့ကတော့ကြုံတွေ့ရတဲ့ရက်ရွာတွေကတော့မြစ်စုတင်ကနာနားတင်ငယ်ပေါ့ဗျာပြီးကြတော့ကြနေကြတာပေါ့အသေးဥယျာဉ်ဆုံးပြီးတော့မှာကြောက်ကြောက်လာလဲနေကြတာပေါ့ဗျာဖန်စီခဲရတာတွေရောရှိဘူးပါလားရှိဘူးပါလေကကျွန်တော်ဒီသားမရှိဘူးပါလေပတ်စီကန်ရတွေဆုံးမသွားတာတွေရှိဘူးပါလေရှိဘူးပါလေနောက်ဟိုကဘာလဲဒါမျိုးကိုအင်းနေရာတွေကိုပြစ်ပြီးတော့မှသွားတဲ့ခါကျတော့အဲအင်းနေရာကိုဝင်းမွေရာတို့ပစ္စည်းတွေယူသွားတာတော့ဒါကြီးလည်းကျွန်တော်တို့ကြုံခဲ့ရတာပါပဲရှိနေတာပဲကျွန်တော်တို့ဒီသားမှာတော့ဟုတ်ကဲ့ဆိုတော့ဥက္ကမောင်သိဒီလိုအခြေအနေမျိုးကနေပြီးတော့ဟလာအေးချမ်းချမ်းနဲ့နေထိုင်လုပ်ကင်စားတောက်နိုင်တဲ့အခြေအနေမျိုးပြန်ရောက်ဖို့အတွက်ဆိုရင်ဘယ်လိုများဖြစ်စေချင်လဲ။ဘာများမျှော်လင့်တယ်လဲဦးကမောင်သိ။ကျွန်တော်တို့တောက်သူတောင်သားတွေကတော့ကိုယ်လုံငန်းကိုအေးအေးဆေးဆေးကျွန်တော်တို့လုပ်ချင်တယ်။မောရကံမှာအေးအေးဆေးဆေးအနားယူချင်တယ်။အဲဒီလိုပဲကြာ။ကိုယ်ဆက်ရမယ်ဒီညာလေးတွေကိုကျွန်တော်တို့အေးအေးလူလူကျွန်တော်တို့ပြုတ်ချင်တယ်။အဲဒေါ်လေးနေချင်တာပေါ့ကြာ။ဒေါ်လာကြီးကိုလည်းကျွန်တော်တို့ဟုတ်ကဲ့ပြောပါဦးကမောင်သိ။ဒေါ်လာရင်းကိုလည်းကျွန်တော်တို့ကတော့ဘလောဝက်ပြည့်တယ်။ဒီတောင်ဝင်ရတဲ့ပုံပေါ်ရရတော့ဟိုမြင်းနဲ့ဆက်ဆံပြီးတော့နေတဲ့ကိစ္စမျိုးဘလောဝက်ပြီးပြီပေါ့ဗျာ။အဲညင်းနဲ့လည်းဟိုကပြီးပြီဘလောဝက်ပြီးပြီကျွန်တော်တို့ကတော့ဟိုရက်သွားစေချင်တယ်ပေါ့ဗျာဒီလိုမျိုးပဋိပက္ခတွေကိုကျွန်တော်တို့ကတော့ဟုတ်ကဲ့ဆိုတော့ရက်သွားစေချင်တယ်ဆိုတော့ဥက္ကမောင်သိရင်တကယ်လို့များဟလားဥက္ကမောင်သိတို့ဒေတာဘက်မှာအခုလိုမျိုးစစ်တပ်ကအာဏာသိမ်းထားတာကိုစန့်ကျင်ပြီးတော့အဲ့ဒါကိုပြန်ပြီးတော့ခုခံတာတွန်းလှန်တာအဲ့ဒါမျိုးမလုပ်ဖဲနဲ့ဟလာပြောရရင်တော့ငြိမ်လိုက်မယ်ဆိုရင်ကောဒီအတိုင်းပဲပုံမှန်အတိုင်းစစ်တပ်ကိုစန့်ကျင်မနေတော့ဘဲနဲ့ကိုယ့်ဘက်တော့ကိုယ်ပဲငြိမ်နေလိုက်မယ်ဆိုရင်ကောအဲ့ဒါဆိုရင်ကောဥက္ကမောင်သိဘယ်လိုသဘောရလဲပြီးမတော့နိုင်ဘူးလားအဲ့ဒါဆိုရင်တော့ကျွန်တော်အမြင်ပြောရရင်တော့တာဝန်မကြီးတဲ့လူသားပြောဖြစ်သွားမှာလို့ကျွန်တော်ဘယ်လိုပဲနားလဲလေဘယ်လိုမျိုးတာဝန်မကြီးဖြစ်သွားမှာလဲဥက္ကမောင်သိတိုင်းပြည်အတွက်တော်လို့ကောင်းပါဗျာအခုရရအတွက်တော်လို့ကောင်းမကုမြုံနေအတွက်တော်လို့ကောင်းပါဗျာဒီလိုမျိုးဆိုးသွမ်းနေခဲ့အချိန်မှာမှန်မှန်ကန်ကန်သုံးသပ်ပြီးတော့မှအပြင်းမတစ်ခုရအောင်တော့ကျွန်တော်တို့လုပ်ကျင်နေလို့ကျွန်တော်တဘောတော့အဲ့လိုပဲမြင်ပါတယ်ဟုတ်ကဲ့ကျွန်တော်ဥက္ကမောင်သိဆိုလိုချင်တာကဟလာဒီအခုကတော့ကိုဒေတာမှာစစ်တပ်အာဏာသိမ်းတာကိုစန့်ကျင်ပြီးတော့ခုခံတွန်းလှန်တာတွေရှိနေတဲ့အတွက်အခုလိုမျိုးဘေးဒုက္ခတွေကြုံနေရတာတွေရှိတယ်ဆိုတော့အဲ့ဒီဘေးဒုက္ခတွေကြုံနေရတဲ့အခြေအနေမှာလည်းပဲဟိုစစ်တပ်ကအာဏာသိမ်းတာကိုတော့စန့်ကျင်တဲ့ကိစ္စစန့်ကျင်တဲ့လူရွက်တွေကိုရပ်မသွားဘူးလို့ရပ်မသွားခြင်းဘူးလို့ကမ္ဘောဒီးဆိုလိုချင်တာလားအဲ့ဒါမှန်ပဲဗျအဲ့ဒီလိုမျိုးဟလာအခုလက်ရှိရင်ဆိုင်နေရတဲ့အကျက်တဲ့အဆင်မပြေဒုက္ခအခြေအနေကနေပြီးတော့ဟလာငြိမ်သွားအောင်အေးသွားအောင်မရက်ဘူးအေးတော့အောင်ဟလာရက်ပလိုက်မဲ့ကိစ္စကိုမရက်ဖဲနဲ့ဆက်ပြီးတော့စန့်ကျင်နေမယ်ခုခံနေမယ်တွန်းလှန်နေမယ်ဆိုတဲ့အခါကျရင်နောက်ဆက်တွဲဖြစ်လာမယ်ဒီတဲ့ပူဒုက္ခတွေဒီတဲ့ပူဆိုတဲ့ဒုက္ခတွေနဲ့ကြုံရမယ်ဆိုရင်ဟောအကမောင်သိဘယ်လိုသဘောရမလဲဒီတဲ့ဆိုတဲ့ဒုက္ခတွေနဲ့ကြုံတွေ့ရင်လည်းပဲကျွန်တော်တို့ကတော့အရှိချောက်ပြီးတော့မှကိုကြရတာဝန်နဲ့ကိုငယ်နဲ့တာဝန်ကိုထမ်းပြီးတော့ကျွန်တော်တို့ကတော့သွားမယ်လို့သွားစီခြင်းနဲ့ตัวนั้นตัวมันเลยเว้ยจนตัวเราก็ยุ่งจีเลยอ่ะบาผิดลุไอ้ลุยุ่งจีตาบาเลยกมองเถอะอีกิสาก็บ่รู้เปล่าเลยอ่ะดีสิงก้องส่องนี่ตะซู่เราบัตยะติเนี่ยอานันติงี้อานันติงก็ผิดละกิสาเลยเว้ยเราก็ล้วนหน้าเลยนะตอนแรกอะมะก็อะมะดีๆว่าอกลงว่าเนี่ยตอนแรกเนี่ยจะเราก็เราก็เราก็หน้าเลยแต่จังเดตไลน์อ่ะแหละชื่อนี้อุ้มเลยเว้ยเราก็ตะโลก็ต้องตัดบาเลยโอเคဒါဥက္ကမောင်သိန်းရဲ့အမြင်သဘောထားပေါ့နော်ဆိုတော့ဥက္ကမောင်သိန်းရှိနေတဲ့ဒေတာဘက်မှာဥက္ကမောင်သိန်းကိုယ်တိုင်နေဝေးဖွားနေထိုင်ကြီးပြင်းခဲ့တဲ့ဒေတာဘက်မှာကြံတဲ့ဒေတာကံအများစုကရောဥက္ကမောင်သိန်းလိုပဲကြုံတွေ့နေရတဲ့ဒုက္ခကိုကြံ့ကြံ့ခံပြီးတော့ဆက်ပြီးရင်ဆိုင်သွားမယ်ဆိုတဲ့သဘောထားမျိုးကြံတဲ့ဒေတာကံအများစုမှာရောတကယ်ပဲရှိတယ်လို့ဥက္ကမောင်သိန်းပြောနိုင်ပါရဲ့လားခင်ဗျာ
อาชีดาบ่เอยอาชีดาบ่ชีดาบ่ชีดูแล้วเว้ยกูจ่ายตาวันไหนตะหลอกแท้เนี่ยจ่ายละบ่เอยอาจนตะหลอกบ่ตีบ่เลยอะแล้วไปเกลอบ่เลยโอเคနောက်တစ်ခုကဥက္ကမောင်းတင်ရေဟလာဥက္ကမောင်းတင်ကျွန်တော်ကိုအခုလိုမျိုးဆက်သွယ်မိမြန်ခွင့်ပြုတယ်ကျွန်တော်မေးတဲ့မေးခွန်းတွေကိုဥက္ကမောင်းတင်ကဖြေဆိုပေးတယ်ဥက္ကမောင်းတင်ကလက်ရှိမှာကိုပဲဒေတာတွေမှာနေထိုင်နေတဲ့ဒေတာတွေမှာလည်းခြေနေကတည်ငြိမ်နေတဲ့ခြေနေမဟုတ်ဘူးနေစဉ်လိုမျိုးဟလာရင်ဆိုင်ကြုံတွေ့နေရတဲ့ခြေနေတွေရှိတယ်ပြောရရင်တော့အချိန်မြွေအဖမ်းခံရနိုင်တယ်ဟလာကိုကိုတိုင်းဒုက္ခတစ်ခုခုကြုံတွေ့ရနိုင်တယ်နောက်ဦးကမောင်သိန်းကကျွန်တော်တည်ထားသလောက်ဒီစစ်ပေးဆောင်တွေကိုလည်းပဲဦးကမောင်သိန်းကကိုတိုင်းအခုညီပေးနေသူတူဖြစ်တဲ့အခါကျတော့အခုလိုမျိုးဆက်သွယ်မိမျက်နှာကိုဖြေးချပြီးတဲ့အခါမှာဦးကမောင်သိန်းကိုတိုင်းဟလာအန်ဒီယတစ်ခုခုကြုံတွေ့ရမှာပုံများစိုးရင်စေရှိပါသလားခင်ဗျာလူမျိုးအမေးအပြေလုံးလိုက်တာကြောင့်ဦးကမောင်သိန်းကိုရန်ညှိုးထားပြီးတော့ဟိုတစ်ခုခုဒုက္ခပေးမှာကိုရောစိုးရင်စေမရှိဘူးလားခင်ဗျာအဲသို့တော့စိုးရင်လည်းဒါမဲ့ကျွန်တော်အလောက်ကြီးလဲကျွန်တော်မစိုးရင်ပါဘူးဗျာ။ဘာလို့လဲဆိုတော့ရှေ့မှာကျွန်တော်တို့ဖိတ်ဆက်တဲ့လူတွေကအများကြီးဗျာ။သွားကြလာကြတာလေ။ဒါတော့ကျွန်တော်စိုးရင်မယ်စိုးရင်နဲ့စိုးရင်ကျွန်တော်အလောက်ကြီးတော့ကျွန်တော်မစိုးရင်ပါဘူး။ဟုတ်ကဲ့ပါဦးခမောင်သိန်းဒီလိုမျိုးဆက်သွယ်ပြီးတော့မိမြန်ချက်တူကိုဖြည့်ဆို့ပြီးတဲ့အတွက်အထူးပဲကျေးဇူးတင်ပါတယ်ခင်ဗျာ။ဧရန်ဒရယန်ဒရအပေါင်းကကင်ဝေးပါစေကျမ်းမာပါစေခင်ဗျာဟုတ်ကဲ့ရမိတဲ့ဆင်းနေပြပါစေဒါကတော့ကုတင်ဆက်တဲ့အင်္ဂါညဆွေးနွေးခန်းအစီအစဉ်ပါရှင်ရောနေဒေတာကန်ဖြစ်တဲ့ဥက္ကမောင်တင်းကိုဆက်သွယ်မေးမြန်းခဲ့တာပါအခုတော့သတင်းချင်းချုပ်ကိုကိုအောင်လွင်ကပြောပြမှာပါရှင်အမေရိကန်သမ္မတဂျိုးဘိုင်ဒန်ကသမ္မတတာဝန်ယူပြီးပထမဆုံးအကြိမ်ဖြစ်တရုတ်သမ္မတရှီချင်းဖင်နဲ့တူးချင်းဆွေးနွေးရမှာလူခွင့်ရေးစီးပွားရေးပြိုင်ဆိုင်မှုတွေနဲ့ထိုင်ဝမ်ကျွန်းအရေးအပါအဝင်ကိစ္စတော်တော်များကိုအမြင့်ချေချေပုံမှန်လင်းလင်းဆွေးနွေးခဲ့ရတဲ့အတွက်ကြိုဆိုတဲ့အကြောင်းအင်ဂျီရောကပြောလိုက်ပါတယ်အမေရိကန်ရဲ့အကျိုးစီးပွားရေးစံတမ်းမိုးတွေနဲ့27ရာစုခေတ်မှာပွင့်လင်းလွတ်လပ်ပြီးမျှတတဲ့နိုင်ငံတကာစနစ်တရအတွက်စီမင်းစည်းကမ်းတွေပေါ်ပေါက်ရေးမဟာမိတ်တွေမိဖက်တွေနဲ့အတူဆက်လက်ရပ်တည်သွားမှာဖြစ်ကြောင်းသမ္မတဘိုင်ဒန်အလေးထားပြောကြားခဲ့တယ်လို့လည်း3နာရီကြာကြာအွန်လိုင်းထိပ်သီးဆွေးနွေးပွဲပြီးအင်္ဂါနေ့အစောပိုင်းအင်ဂျီရောကထုတ်ပြန်တဲ့ကြေညာချက်မှာဖော်ပြခဲ့အမေရိကန်ပြည်တော်စုမှာအကြီးအကျယ်ရင်းနှီးမြှုပ်နှံမှုဦးစားပေးဆောင်ရွက်နေတဲ့အချိန်ထဲမှာပဲပြည်ပမှာရင်ဆိုင်နေရတဲ့စိန်ခေါ်မှုတွေကိုလည်းလက်တွဲရင်ဆိုင်မှုအလေးထားပြောခဲ့တယ်လို့လည်းအင်ဂျီရောရဲ့ထုတ်ပြန်ချက်မှာပြောဆိုထားပါတယ်။ COVID ကရောဂါကြောင့်ပိတ်ထားခဲ့ရတဲ့အမေရိကန်ကနေဒါနယ်စပ်ပြတ်တန်းသွားလာခြင်းပြန်လည်ဖွင့်လှစ်နိုင်ခဲ့ပြီးတဲ့နောက်သတင်းပတ်အနေနဲ့အကြာဒီသတင်းပတ်ထဲမှာပဲကနေဒါဝန်ကြီးချုပ် Justin Trudeau နဲ့အမေရိကန်ပြည်တော်စုဝါရှင်တန်ကိုလာရောက်ပြီး2016ခုနှစ်နောက်ပိုင်းပထမဆုံးအကြိမ်ကျင်းပမဲ့အမေရိကန်ကနေဒါမက္ကဆီကိုသုံးနိုင်ငံထိပ်သီးဆွေးနွေးပွဲကိုတက်ရောက်မှာဖြစ်ပါတယ်။ကနေဒါအစိုးရအတွက်အကြရိုက်စီတဲ့ပြန်ပြင်းမဲ့စွန့်ရင်အရေးအမေရိကန်သမ္မတဂျိုးဘိုင်ဒန်ရဲ့ဆောင်ရွက်ချက်တွေဟာလာမယ့်ကြာသပတေးနေ့မျက်နှင်းချင်းဆိုင်တွေ့ဆုံဆွေးနွေးပွဲအတွင်းမှာကနေဒါကိုယ်စားလှယ်ဖွဲ့ဖက်ကအထူးကအလေးထားဆွေးနွေးမယ်လို့လည်းခန့်မှန်းနေကြပါတယ်မြန်မာနိုင်ငံမှာ6လနီးပါးထိမ့်သိမ်းခံရပြီးတဲ့နောက်ပြန်လွတ်လာတဲ့အမေရိကန်သတင်းသမား Danny Fenster အင်္ဂါနေ့ကပဲအမေရိကန်ကိုပြန်ရောက်လာပါတယ်သူကတော့ပြီးခဲ့တဲ့သတင်းပတ်ထဲမှာပဲ2017နှစ်စီရင်ချက်ချခဲ့ပေမဲ့ကုလသမဂ္ဂဆိုင်ရာအမေရိကန်တာမတ်ကြီးအောင်လည်းဖြစ်လွတ်တော်အမှန်အောင်လည်းဖြစ်တဲ့ Bill Richardson ရဲ့စစ်ဆင်ညှိနှိုင်းမှုနဲ့တင်းလာနေတော့ကပဲမြန်မာအာဏာရှင်တွေပြန်လွတ်ပေးလိုက်တာပါသတင်းသမားတွေအချက်လက်မှန်တွေဖော်ပြနေတာဖြစ်တာကြောင့်အန္တရာယ်ရှိတဲ့အတွက်အထူးကာဝယ်ဆောက်ရှောက်ဖို့လည်းသူကပြောဆိုခဲ့တာဖြစ်ပါတယ်ကျေးဇူးတင်ပါတယ်ရှင်။တရင်အချင်းချုပ်ကိုကိုအောင်လွင်ဦးကပြောပြသွားတာပါရှင်။ဗုဒ္ဓဘုနေ့နေ့နဲ့ခင် VOA မြန်မာပိုင်းအစီအစဉ်ကိုမြန်မာစံတော်ချိန်နေ့နဲ့6နိုင်ကနေ9နိုင်အထိတင်ဆက်ခဲ့တာပါ။ညပိုင်းဒီရေဒီယိုရုပ်သံအစီအစဉ်ကိုတော့မြန်မာစံတော်ချိန်ည9နိုင်ကနေ10နိုင်အထိတင်ဆက်မှာမို့စောင့်မျှော်နားဆင်ကြပါရှင်။ဒီကနေ့မနေ့ပိုင်းအစီအစဉ်ထုတ်လွှင့်ရေးမှုကတော့ကိုရဲမွန်ပါ။အသံဖန်းအင်ဂျင်နီယာကတော့ပီတာဟင်လေးဖြစ်ပါတယ်ရုပ်သံအင်ဂျင်နီယာကတော့ဒယ်ရက်စမစ်ပါကျမကအင်ဂျင်နိုင်ပါရှင် VOA မြန်မာပိုင်းအစီအစဉ်တွေကိုကြည့်ရှုအားပေးကြတဲ့အတွက်ကျေးဇူးတင်ပါတယ This program has come to you from the Voice of America.